ကျေးဇူးတော်ရှင်အေဂမဟာပန္တိတမောဂုတ်ဆရာတော်ဘုရားကြီးမန္တလေးမြို့ဦးချစ်ဆွေဓမ္မယုံကြည်ဘော်တွင်၁၂ရက်၃လ60ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောရှင်အနုရာဒယဟန်အားဘုရားကဒိဋ္ဌိနှင့်ဝိသိကိစ္စခွာပေးပုံတရားတော်ကံကိုရမေကြီးကခန္ဓာ၅ပါးကိုသိကျင်လို့ရှိရင်ကွာတဲ့ယောပရိစ္ဆသမုပ္ပါဒံပတ္တိသောဓမ္မံပတ္တိပဋိစ္စသမုပ္ပါဒသူအကြောင်းကိုသိမှသာရင်အကျိုးဖြစ်တဲ့ခန္ဓာသိတယ်ကွာအကြောင်းကိုမသိလို့ရှိရင်အကျိုးဖြစ်တဲ့ခန္ဓာမသိဘူးဆိုတော့အလုံးစုံအရမတွေဒီစကားမကြားဘူးတော့ခန္ဓာ၅ပါးသိကျင်လို့ရှိရင်ဖြင့်အကြောင်းပဋိစ္စသမုပ္ပါဒအရင်သိအောင်လုပ်ဖေးဒါမှအကျိုးဖြစ်တဲ့ခန္ဓာ၅ပါးသိမယ်အကြောင်းကိုမသိလို့ရှိရင်ဖြင့်အကျိုးခန္ဓာကိုမသိဘူးဒါဖြင့်ဒါစာစကားဖြင့်နေတော့မြန်မာစကားနဲ့ရှင်းရှင်းပြောကြပါစို့လို့ဆိုတော့ဥမာမယ်ဒကာဓမ္မရေသနာခန္ဓာ၅ပါးရှိရှိပေမဲ့သူဒီရှိတာနေတာပဲတဲ့မသိသေးဘူးဘာဖြစ်လို့မသိပါလိမ့်မလို့လို့မေးတဲ့အခါကျတော့မှဥက္ကမောကြီးအကြောင်းကိုမသိလို့ခန္ဓာ၅ပါးတည်းတော့အကျိုးမသိတာပဲမှန်ပါဗျာဒကာဓမ္မတို့ခန္ဓာ၅ပါးသိခြင်းအကြောင်းပရိစ္ဆေသမုပ္ပါအရင်သိအောင်လုပ်ရမယ်မှန်ပါဗျာဘယ်လိုမှတ်ကြမလဲအကြောင်းပရိစ္ဆေသမုပ္ပါအရင်သိအောင်လုပ်ရမယ်ဗျာကောင်းပြီဒါပြန်အကြောင်းပရိစ္ဆေသမုပ္ပါအရင်သိအောင်လုပ်ရမယ်လို့ဒကာဓမ္မတွေမှတ်ထားပါနော်ခန္ဓာသိခြင်းလို့ရှိရင်ဗာသိအောင်လုပ်ရမယ်အကြောင်းပရိစ္ဆေသမုပ္ပါသိအောင်လုပ်တော့မှခန္ဓာဆိုတဲ့ဥစ္စာတော့သိလာပါတယ်လို့ဆိုတော့ဥက္ကမောင်ရေဒီဥစ္စာသူတို့လည်းလေကြားရတာပဲမှတ်တာပေါ့မှန်ပါပါတချို့ကခန္ဓာသိပြီးရောခန္ဓာသိရင်နိစ္စတွေ့မှာပဲတွေ့လို့ရှိရင်ဖြင့်နိဗ္ဗာန်ရောက်နိုင်တာပဲဒီလိုအောင်းမိတ်ကြတယ်ဘုရားသခင်ကိုရမကြီးကဟတိပတော်ဘရောပမသုတ်ဆိုတော့ရှင်ရှည်ရနဲ့ဒူရသုတ်ဆိုပြီးဟောတဲ့နေရာကြတော့ခန္ဓာသိခြင်းလို့ရှိရင်ဖြင့်ယောပရိစ္ဆေသမုပ္ပါဒံပတ္တိယောကျင်ပုဂ္ဂိုလ်ပရိစ္ဆေသမုပ္ပါဒံဖြစ်ကြောင်းပရိစ္ဆေသမုပ္ပါဒဆိုတာဖြစ်ကြောင်းနော်ယောကျင်ပုဂ္ဂိုလ်ပရိစ္ဆေသမုပ္ပါဒံပရိစ္ဆေသမုပ္ပါဒကိုပတ္တိမြင်သောတောပုဂ္ဂိုလ်ဒီဓမ္မံခန္ဓာကိုပတ္တိမြင်တာပဲကွာပရိစ္ဆေသမုပ္ပါဒအကြောင်းကိုမမြင်လို့ရှိရင်ဖြင့်ခန္ဓာမမြင်သေးပါဘူးဒဂရမတို့ဘယ်လိုလေးပဲမှတ်ကြမယ်ပရိစ္ဆေသမုပ္ပါဒံခန္ဓာမသိသေးပါဘူးခန္ဓာမသိသေးဘူးဆိုတော့အကျင့်ပုဂ္ဂိုလ်ဒီပရိစ္ဆေသမုပ္ပါဒံအကြောင်းကိုမသိသေးသူပုဂ္ဂိုလ်ကခန္ဓာမသိနိုင်ဘူးကွာတပည့်ကြအကျင့်ပုဂ္ဂိုလ်ဒီခန္ဓာကိုသိတယ်သူပုဂ္ဂိုလ်ကပရိစ္ဆေသမုပ္ပါဒံအကြောင်းကိုသိလို့သာသိတာပါပဲကွာတပည့်ကြပါလားကြားပါလားကောင်းပြီဒါဖြင့်ခရကရှင်သာရိပုတ္တရာလည်းဒီတိုင်းဟောတာရှင်သာရိပုတ္တရာဟောတဲ့ဟတိပရောပမသုတ်ဆိုတာဒကာဓမ္မတို့အခုတရားနာနေကြတဲ့ခန္ဓာ၅ပါးဆိုတာပြောစံညာခန္ဓာ၅ပါးအခုဒကာဓမ္မတွေဗာနဲ့တရားနာနေကြသလိုမယင်ခန္ဓာ၅ပါးနဲ့တရားနာနေကြတယ်လို့ဆိုကြပါပဲဆိုပင်ဆိုညာတော့လေပြောစံကြခန္ဓာ၅ပါးလို့မှတ်လိုက်စမ်းပါမှန်ပါပါဘယ်လိုမှတ်ကြမလဲပြောစံကြခန္ဓာ၅ပါးပါဗျာပြောစံကြခန္ဓာ၅ပါးလို့မှတ်ထားစမ်းပါအဲ့ဒါကသူများပြောစံကြနဲ့ဒါကြီးကမနေ့ကလည်းဒါယနေ့လည်းဒါကြီးပြောနေတာမှန်ပါပါဥက္ကမောင်ဒါပြောနေတာမှန်ပါပါမနေ့ကလည်းဒါပဲယနေ့လည်းဒါပဲဒီရှိနေတာကြီးပြောနေတာပေါ့ဗျာမှန်ပါပါရှင်စိတ်ကတော့မဟုတ်သေးဘူးတဲ့ဓမ္မတို့ယောပရိစ္ဆေသမုပ္ပါဒံပတ္တိသောဓမ္မံပတ္တိယောကျင်ပုဂ္ဂိုလ်သည်ပရိစ္ဆေသမုပ္ပါဒံပရိစ္ဆေသမုပ္ပါဒံဖြစ်ကြောင်းပရိစ္ဆေသမုပ္ပါဒကိုပတ္တိမြင်သည်သောသူပုဂ္ဂိုလ်သည်ဓမ္မံခန္ဓာကိုပတ္တိမြင်တယ်အကြောင်းသည်သူဖြစ်ကြောင်းသိမှာအော်အခုပေါ်လာတဲ့ခန္ဓာပါလားလို့သိတယ်မှန်ပါပါခိုင်းတာဖြင့်အကြောင်းသိမှာခန္ဓာသိတယ်ဆိုကြစို့ခန္ဓာသိတဲ့ပုဂ္ဂိုလ်အကြောင်းသိလို့သိတာပဲလို့လည်းပြောမြပြမှတ်လိုက်ကြပေါ့မှန်ပါပါအကြောင်းသိတော့ခန္ဓာသိတယ်ခန္ဓာသိတဲ့ပုဂ္ဂိုလ်ကဘာသိလို့သိတာအကြောင်းသိတာဩတာဖြင့်ယနေ့တို့ဒီကားလေဆိုလို့ရှိရင်ခန္ဓာသိဖို့အရေးကိုဘုရားကယနေ့စမူတေပိရိကလာမူလဗန္ဒသပါဠိတော်မှာသူဟောပိရိကလာလာပြန်တော့ဩခန္ဓာသိတဲ့ပုဂ္ဂိုလ်များဘယ်သည်မျိုးမှခန္ဓာသိဖြစ်ပါလိမ့်မလဲဆိုတာဥက္ကမောင်ရေးကြည့်တာဒါရင်ဘယ်လိုမှတ်ကြမလဲ
ာအကြောင်းဒီမှာခန္ဓာသိပါခန္ဓာသိတဲ့ပုဂ္ဂိုလ်ဖြင့်အကြောင်းသိပြီလို့မှတ်လိုက်တာပေါ့မှန်ပါပါကောင်းပြီဒါဖြင့်ဒကာဓမ္မတို့လေးလေးဆဆတရားကိုနားပါနော်နေတိုင်းရှိနေတဲ့ခန္ဓာကြီးခင်ဗျားတို့တဏှတိမပြတ်တဲ့ခန္ဓာကြီးကိုဆိုလိုရင်းမဟုတ်ဘူးတဏှတိမပြတ်တဲ့ခန္ဓာကြီးကိုဆိုလိုရင်းမဟုတ်ပါဘူးလို့မှတ်ထားစမ်းပါအခုပေါ်လာတဲ့ခန္ဓာကိုသိမှသာရင်ခန္ဓာသည့်အစ်စ်ဖြစ်ပါတယ်ဒီပြန်အစာသည့်ပြောတာညာသည့်ဖြစ်ပါလိမ့်မယ်ဒုက္ခမောဘယ်လိုဆိုမလဲစာသည့်ပြောတာညာသည့်စာသည့်ပြောတာညာတစ်ဆင့်ညာသည့်ဟုတ်လားဗျာမှန်ပါပါဗျာဒီသိကတော့အတိထဲမှာနိဗ္ဗာန်ရောက်တဲ့အတိထဲသွန်းလို့ရပါမရပါဗျာစာသိဆိုတာဗိရကတိအဲ့ဒါနိဗ္ဗာန်မရောက်နိုင်ဘူးလေမှန်ပါပါဗျာဗိရကတိလည်းနိဗ္ဗာန်မရောက်နိုင်ဘူးနဲ့တရားဓမ္မတို့တစင်ကြားလူပြောလူပြောနဲ့ကြားလို့သိတာလေနိဗ္ဗာန်ရောက်တဲ့ခန္ဓာသိမဟုတ်ဘူးလေမဟုတ်ပါဗျာဒါပြန်ပရိစ္ဆေသမုပ္ပါအကြောင်းကတည်တောင်းလိုက်လို့အခုပေါ်လာတဲ့ခန္ဓာအတိမှသာလျှင်ဩနိဗ္ဗာန်ရောက်ကြောင်းအတိဖြစ်တော့မယ်သဘောပါကြဗလားပါပါခင်ဗျာစင်္ဇာဘိနာတော်မှာစင်္ဇာဘိနာတော်မှာဒီဥစ္စာခမေရှိရတသက်မှာတစ်ခါကြားတာနော်တသက်မှာတစ်ခါကြားတယ်ဆိုတာဥပဒေကိုပါတော့မဟုတ်လားတသက်တစ်ခါကြားစာရိကိုလည်းဖခင်ကမလို့ခြင်းမလားပါပါသဘောကြားတသင်ကြားရိကိုလည်းမလို့ခြင်းပါဘုရားကိုကြံပန်တွေးရိကိုလည်းမလို့ခြင်းဘူးတဲ့ယခုအကြောင်းကအခုတည်တံလိုက်လို့ယခုပေါ်လာတဲ့ခန္ဓာတစ်ခုခုသိတဲ့အသိမျိုးကိုသာလင်အော်ဒီကြောင်းကြောင့်ကိုအခုပေါ်လာတာဟုတ်သားပဲဆိုတော့ကိုယ်ပစ္စကသိမှသာလင်အသိကိုအလိုရှိတယ်မှန်ပါပါဘယ်သိလို့ရှိပါလိမ့်မလဲပစ္စကသိကိုလို့ရှိတယ်လို့သေးသေးချာချာမှတ်ပါမှန်ပါပါဘာသိကိုလို့ရှိပါလိမ့်ပစ္စကသိဆိုတော့ရှုပ်နေနေမှာဆိုတော့ဒကာဓမ္မတို့ကိုညာနဲ့ကိုဒါအကြောင်းကဖြစ်စေလို့ဟောခုပေါ်လာတဲ့အကျိုးတရားဟာဟောရခန္ဟောရခန္ဓာပဲလို့ဥပါရံဒီလိုသိစေချင်တာပါပါဗျာစာတိမလို့ခြင်းဘူးနော်ပါပါဗျာစာတိမလို့ခြင်းတစင်ကြတိမလို့ခြင်းပါဗျာမလို့ခြင်းဘူးတဲ့ဘာလို့ခြင်းပါလိမ့်ဗျာပစ္စကတိဆိုတော့မှဩဒခန္ဓာပဲဆိုပြီးသိတယ်အဲ့ဒါမှဒုက္ခသစ္စာတိဖြစ်မှာကိုဗျာပါပါဗျာရှင်းမလားရှင်းပါပါဗျာလေလေးဆဆမှတ်ချက်စံပါလို့ဆိုတာသတိပေးလိုက်တယ်မှန်ပါပါဗျာလေလေးဆဆမှတ်ချက်စံပါဆိုတဲ့ဥစ္စာဟာမလွယ်ကူလို့လို့မှတ်ကြမှာနော်မလွယ်ကူလို့ဆိုတော့ခမောင်ကဘုန်းကြီးရလေကြီးကျယ်တယ်လို့ခမောင်ကဒီလိုလည်းမဆိုနဲ့မှန်ပါပါဗျာငကိုသိကြတာကကျတော့ဟောအခုရှိနေတာခန္ဓာငါးပါးပဲဒီလိုပြောနေကြတာမှန်ပါပါဗျာဒီလိုပြောပြီးတကယ်လည်းနေကြတာဒီဥစ္စာကဘာတုံးဆိုဟုတ်တရားရဘုန်းကြီးကသရောင်စာဝကြီးတရကောင်သူပြောလာတာကိုပါပါပါဘုရားဟောဒီအကြောင်းကြောင့်ဟောအခုပေါ်လာတဲ့ခန္ဓာကြတော့သူသိသေးရဲ့လားမသိပါဘူးဗျာဒါပြန်သူတွေကလို့ဆင်စာသည်တခြင်းရာသည်ဖြစ်နေပါပါပါအဲ့ဒီအသည့်မျိုးကိုဒကာဓမ္မတွေကစဉ်းစားရမယ်တဲ့ဒီအသည့်မျိုးကတော့ဖြင့်ဒုက္ခသစ္စာသည်မဟုတ်သေးပါဘူးမှန်ပါပါဘုရားပစ္စကတိရောက်ပါလားရောက်ပါပါအဲယနေ့ပြောရမယ်အသည့်ဒီဒကာဓမ္မတို့ဘုရားသခင်ကိုရမေကြီးကဟာရိဘမောဘတုတ်ပါဘုရားသခင်ကိုရမေကြီးထောက်ခံတဲ့တုတ်ပါပဲရှင်သာရိပုတ္တရာဟောတဲ့တုတ်မှတ်လိုက်အကျင့်ပုဂ္ဂိုလ်ဒီပရိစ္ဆေသမုပ္ပါဒ်ကိုသိထိုပုဂ္ဂိုလ်ဒီခန္ဓာကိုသိထိုပုဂ္ဂိုလ်ဒီခန္ဓာကိုသိအကျင့်ပုဂ္ဂိုလ်ဒီပရိစ္ဆေသမုပ္ပါဒ်သိလို့သိတာပဲရှင်းမလားရှင်းပါပါကောင်းပြီဒါဖြင့်ဒကာဓမ္မတို့ခင်ဗျားတို့ကိုယ်တိုင်ကဲခတ်ပြီးဒီကရကြည့်ရအောင်မယ်အခုတရားနာရတဲ့ဓမ္မရိခန္ဓာကိုပဲအကဲခတ်ပြီးဒီကလာ။အော်သူတို့ဒီကလာဆိုလို့ရှိရင်ရှေးကအသိပဲလား။အခုမှပဲထိုးရံပြီးဒီကလာပစ္စကတိများရောက်လေရတဲ့အသိမျိုးလားလို့ဆိုတာကိုအခုတရားဟောပြီးအခုပြလို့ရှိရင်ခင်ဗျားတို့ရိပ်မိမှာပဲ။မှန်ပါဗျာ။ရိပ်မိလိမ့်မယ်တဲ့။အခုဘုန်းကြီးတန်ဒီကဓမ္မရိနားရကကြားကြ။ကြားပါဗျာ။မကြားဘူးလား။ကြားပါဗျာ။ကြားတော့နားရမှာကြားတဲ့ဝိညာဉ်နဲ့ခန္ဓာဆိုတဲ့နာသည်စိတ်ကလေးဝိညာဉ်နဲ့ခန္ဓာပေါ်မပေါ်ပေါ်ပါဗျာ။အော်ဒီဥစ္စာပေါ်ငကောကအင်္ဂပါလာလို့အင်္ဂပါလာတဲ့ဝိညာဉ်စိတ်ကြားစိတ်ကလေးဟာလာယခုမှဒီသံနဲ့ပေါင်းမိပြီးဒီသံနဲ့မိမိပင်ကိုမိမိနားနဲ့နားချီယုံနဲ့ပေါင်းမိလို့ကြားစိတ်ပေါ်လာလားဆိုတာအကဲခတ်ကြည့်စမ်း။အခုသံနဲ့
ဟုတ်လားခမားတွေရှားရတဲ့ယူကရိန်းနဲ့တိုက်ဆိုင်မိလို့ရှားတဲ့ဝိညာဉ်နဲ့ခန္ဓာလေးမပေါ်ဘူးလေပေါ်ပါပါဘုရားဩဝိညာဉ်နဲ့ခန္ဓာလေးဥပါရင်ပေါ်သွားပြီမှန်ပါဗျာအင်းဒီဥစ္စာပရိစ္ဆေသမုပ္ပါဒ်သိတာနဲ့သူတို့သိတာဩဘုန်းကြီးကလည်းသူကအတန်တတ်တဲ့အင်းအတန်နဲ့တို့နားထဲမှာလာတိုက်အောင်လုပ်တော့ဒုသန္တာဝိညာဉ်နဲ့ခန္ဓာဆိုတဲ့ကြာတိချက်ကလေးပေါ်ရပေါ်မှန်ပါဗျာဆရာဒီကံလေးရကဒကာဓမ္မတို့သူများပြောတန်ကြလားကိုနားထဲမှာကိုဟောခုပေါ်လာတယ်လို့သိတာလားခုပေါ်လာတယ်ဗျာခုပေါ်လာတယ်လို့ခုသိရမှန်ပါဗျာသူဆိုင်ရိပ်မိဗလားရှင်းကပြောထားတဲ့ခန္ဓာလို့ဆိုကြမလားမဟုတ်ပါဘူးမဆိုးနဲ့မဆိုးနဲ့ရှင်းကပြောထားတာကဒကာဓမ္မတွေပြောတန်ကြသိကြီးမှန်ပါဗျာဥက္ကမဘာပါလိမ့်ပြောတန်ကြသိကြီးဗျာအင်းစားတဲ့ကလည်းလူကြားရင်ဖြစ်တာပဲဆိုလို့ပြောနေတဲ့နာရယ်များပေါ်နေတာပါပဲလို့ပြောနေတယ်ပြောနေမှမဟုတ်ပါဘူးသူရှားသီးပြောနေတာမှန်ပါပါဘုရားတော်ဘုန်းကြီးကနေပြီးကြာလာဒီအတန်နဲ့ဘုရားဆိုတဲ့အတန်ရွတ်လိုက်တယ်တရားဓမ္မတွေရှားကြရတယ်ရှားပါပါအဲ့ဒီရှားသီးစိတ်ကလေးမပေါ်ဘူးလားပေါ်ပါပါအင်းရှားသီးစိတ်ကလေးဆိုတာအင်းဒီစိတ်ဟာခန္ဓာဖွက်လိုက်တော့ခန္ဓာရဲ့သွန်းလိုက်မယ်ဆိုလို့ရှိရင်ဒါသူ့နာမည်ဆိုင်မှုဆွဲကြတယ်ဆိုဝိညာဉ်နဲ့ခန္ဓာလို့ခေါ်ကြမှာပေါ့မှန်ပါပါသဘောပါမှန်ပါဗျာဘာခန္ဓာလေးပေါ်ကြဝိညာဉ်နဲ့ခန္ဓာပါဗျာဝိညာဉ်နဲ့ခန္ဓာဆိုတာသိလုံးလေးပေါ်ဗျာအတန်သိလုံးလေးကြာလုံးလေးပေါ်တာဒါဝိညာဉ်နဲ့ခန္ဓာလေးပေါ်လာတယ်ဆိုတာတကယ်တို့ကိုမြတ်ရှိတယ်သိပြီနော်မှန်ပါဗျာဒါအရင်သိမျိုးလားလို့မင်းမင်းဖြစ်တယ်မှန်ပါဗျာမဟုတ်ပါဘူးတကယ်ဓမ္မတော့ဩအတန်ဒီဟူသောအကြောင်းကြောင့်အတန်ဒီဟူသောအကြောင်းကတိုက်ဆိုင်လိုက်လို့နာရီဟူသောအကြည့်တတ်နေလဲသွားပြီဒီအတန်နဲ့တိုးလို့အင်းကြားတဲ့စိတ်ကလေးကြားတဲ့ဖြတ်ခနဲ့ပေါ်လာတာပါလားလို့မသိဘူးလားသိပါပါဘုရားအဲ့တော့အကြောင်းပရိစ္ဆေသမုပ္ပါသိလို့အကျိုးခန္ဓာသိတာမှန်ပါပါဘုရားရိပ်မိပြီလားသိပါပါဘုရားအကြောင်းပရိစ္ဆေသမုပ္ပါသိလို့အကျိုးခန္ဓာသိတာပါဘုရားဒီသိမှသူကခန္ဓာသိတယ်မှန်ပါပါဘုရားသဘောပါမှန်ပါပါဘုရားအကြောင်းပရိစ္ဆေသမုပ္ပါကိုသိတော့မှအကျိုးခန္ဓာသိပါတယ်ဆိုတော့ဥက္ကမောင်သေးချာလေးစသမှတ်စမ်းမှန်ပါပါဘုရားဒီကအတန်လေးဟုသောပရိစ္ဆေသမုပ္ပါအကြောင်းမရှိဘူးလားရှိပါပါဘုရားဟိုတရားဓမ္မတွေနာအချီရုပ်ဆိုတဲ့အကြောင်းမရှိဘူးလားရှိပါပါဘုရားအဲ့ဒီအကြောင်းတစ်ခုကြောင့်ကြားစိတ်ကလေးမပေါ်ဘူးပေါ်ပါပါဘုရားအဲ့တော့အကြောင်းတစ်ခုကပရိစ္ဆေသမုပ္ပါအကျိုးတစ်ခုကဝိညာဉ်နဲ့ခန္ဓာမှန်ပါပါဘုရားသဘောကျ?အကြောင်းတစ်ခုကပရိစ္ဆေသမုပ္ပါဒ်အကျိုးတစ်ခုကဉာဏ်ရက်ခန္ဓာ။ဩော်ဒါဖြင့်အကျင့်ပုဂ္ဂိုလ်ဒီပရိစ္ဆေသမုပ္ပါဒ်သိထိုးပုဂ္ဂိုလ်ခန္ဓာသိတယ်ကွ။မှန်ပါပါဘုရား။ဘာလဲကျေနပ်ပါလား။ကျေနပ်ပါဘုရား။ကြက်ကြစဉ်းစားပြီးနာထောင်မာရဓမ္မတို့ကြက်ကြစဉ်းစားပြီးနာထောင်မာတရားမများသေးပါဘူး။ပရိစ္ဆေသမုပ္ပါဒ်သိမှခန္ဓာသိတယ်ဆိုတာလေရှင်းပြောနေတော့ရှိပါသေးတယ်ကွ။မှန်ပါပါပရိစ္ဆေသမုပ္ပါဒ်သိမှခန္ဓာမများသေးပါဘူး။အဲခန္ဓာသိတဲ့ပုဂ္ဂိုလ်ဖြစ်နေအဲပရိစ္ဆေသမုပ္ပါဒ်သိပါတယ်ဆိုတာကိုယ်သဘောကျကြ။ကျပါဗျာ။ခိုင်းဘုန်းကြီးတွေဥသောသံနဲ့ဓရမရေဒီဥသောနာယုံနဲ့တိုက်မိတဲ့အခါကျတော့ကြားစိတ်ဝိညာဉ်နဲ့ခန္ဓာပေါ်မပေါ်ပေါ်ပါဗျာ။အင်းဘာခန္ဓာပေါ်တော့ဝိညာဉ်နဲ့ခန္ဓာပေါ်ပါလေ။ဝိညာဉ်နဲ့ခန္ဓာပေါ်နေတယ်ဆိုတော့အော်ဝိညာဉ်နဲ့ခန္ဓာဆိုတာဒါဆိုတာကိုသဘောကျ။ကျပါဗျာ။ဒီဝိညာဉ်နဲ့ခန္ဓာနဲ့တွဲနေတဲ့ဝေဒနာလေးဆိုတော့ဥပ္ပခဝေဒနာဝေဒနာခန္ဓာလေးကမပါဘူးလားပါပါပါဗျာအင်းဒါလည်းကြားကမှမတတ်ဖြစ်တဲ့ဝေဒနာခန္ဓာလေးလည်းပေါ်တယ်ဆိုတော့ဝေဒနာခန္ဓာလည်းသိလိုက်ပြန်တာပဲအတန်လို့မှတ်တဲ့တင်ညာလေးလည်းအဲ့ဒီနားရန်ပေါ်ဘူးလားပေါ်ပါပါဗျာအင်းဒါနဲ့တင်ညာခန္ဓာလည်းသိလိုက်ပြန်တယ်သဘောကျကြားဖို့ရစိတ်စောတဲ့စေနာလေးသိလိုက်ပြန်တယ်လားသင်္ခါရခန္ဓာသိလိုက်တာပါပါပါဒါဖြင့်ဥက္ကမောင်ကြီးအကြောင်းတစ်ခုသိအကြောင်းပရိစ္ဆေသမုပ္ပါဒ်သိတော့မှအကျိုးခန္ဓာတွေသိရတယ်မှန်ပါဗျာဒီသိမှသာရင်ဩပစ္စကသိပါလားမှန်ပါဗျာဒီသိဘာသိဆိုကြပစ္စကသိပါဗျာပစ္စကသိပဲဆိုတော့ခြေနပ်ပါလားခြေနပ်ပါဗျာဒါဖြစ်များဘုရားရှင်တို့ဒကာသက်တို့ကိုမြတ်ရှင်တို့ဩသူရှိခဲ့သိထားတာလေကဒီလိုအကြောင်းနဲ့အကျိုးဝေဖန်ပြီးသိတာဟုတ်ပါဘူးပြောတယ်ညာသိနေစာဥဖတ်လို့သိတယ်ဒီမျိုးဖြစ်နေပါသေးတယ်ဆိုတော့ပေါ်လာဘူးလားပေါ်ပါဘူးရှင်းမလားခမောင်ရရှင်းပါလားဘာသိမှဘာသိတော့မြတ်ပရိစ္ဆေသမုပ္ပါဒ်အကြောင်းသိမှခန္ဓာကျိုးသိပါခန္ဓာသိတယ်ပါလားပရိစ္ဆေသမုပ္ပါဒ်အကြောင်းမှမသိတဲ့ပုဂ္ဂိုလ်ကခန္ဓာလည်းမသိပါဘူးဒီတိုင်းသိနေတယ်ဆိုတဲ့ပုဂ္ဂိုလ်ကတော့ဇာတိတစ်ဆင့်ဇာတိဖြစ်ပါလိမ့်မယ်ပါလားပါဘူးဒီတိုင်းသိတယ်လို့ထင်နေကြတာကဖြင့်ဇာတိတစ်ဆင့်ဇာတိပါဗျာအဲဇာတိတစ်ဆင့်ဇာတိသာတိတဆင်ญาတိကိုဘုရားသခင်ကိုရမေကြီးကဒီတိကိုကြိုက်ပါရလားမကြိုက်ပါဘူးမကြိုက်ပါဘူးဘုရားဘယ်တိကြိုက်ပါလိမ့်မယ်ဘုရားဗျာ
်ပစ္စကတိပဲကြိုက်သဘောပါကြပါသည်ကြိုက်ပါလေပစ္စကတိဆိုကိုပြန်ကိုညာအောင်မှလာပြီးတော့အော်ခုပေါ်တဲ့ဥစ္စာနည်းနားထဲမှာအဲဝိညာဉ်ခန္ဓာလည်းပေါ်တယ်ဝေဒနာခန္ဓာသင်္ခါရခန္ဓာသင်္ခါရခန္ဓာတွေလည်းပေါ်နေတယ်ဆိုတော့သိသွားမသိဘူးလားသိပါပါအဲဘယ်နဲ့ကြောင်ဥက္ကမောင်တို့ဥပါရင်တို့သိပါလိမ့်ဗျာကျောင်းပရိသတ်ပရိသတ်ဘောပါတိတော့အကျိုးခန္ဓာတွေသိသွားအကျိုးခန္ဓာနမယံသိနိုင်မှာမသိပါဘူးဒါဖြင့်အရင်သိနေခုသိဟာထူးခြားပါလားထူးခြားပါဗျာဒါဖြင့်ထူးခြားတော့ဘောဩဒါဖြင့်ဒီခန္ဓာကြီးတွေကလည်းဆလဲတရားသိခန္ဓာခန္ဓာသိရတဲ့အတွဲဝိညာဉ်နဲ့ခန္ဓာဝေဒနာခန္ဓာသညာခန္ဓာသင်္ခါရခန္ဓာဝိညာဉ်နဲ့ခန္ဓာ၄ခင်ဗျားတို့သိရပါပြီကြားစိတ်နဲ့တွဲပေါ်လာဘူးဗျာပေါ်ကြဘူးလားပေါ်ပါဗျာအဲ့ဒါ၄မသိရဘူးလားသိရပါဗျာသိရတော့ဥက္ကမောင်ကြီးဒါဘာသိတာတော့မေးမနဲ့ပြောကြပစ္စကပစ္စကခန္ဓာကိုသိတယ်ပူဇာရင်ဘာကိုသိတယ်ပစ္စကခန္ဓာကိုပစ္စကဆိုတော့ကိုညာနဲ့ဒီခန္ဓာကိုသိတာအရင်ရှိတာကိုသိနေတာမဟုတ်ပါဘူးအခုခန္ဓာကြီးဟာဩတဲ့ခန္ဓာဆိုတော့အခုပေါ်တဲ့ခန္ဓာအခုသိတာနော်အရင်အသိနေတာကတုံးခဲသိကိုဗျာအတုံးခဲဆိုတော့ပြည့်ညက်ခြင်းမနေဘူးလားအေးဒါတွေသိနေတဲ့အသိမျိုးကတော့ခမောင်ရေအဖုံးမတောင်ဘူးဗျာရှင်းမလားရှင်းပါတောင်းပြီဒါဖြင့်ပရိစ္ဆေသမုပ္ပါသိမှခန္ဓာသိတယ်ဆိုတာဖြင့်ခြေနှက်လောက်ပဲတသက်လုံးမှတ်ပြီးသိရမှာအော်သိသိဆိုမှအသိတွေကအများကြီးပါလားဘယ်သိမှသစ္စာသိပါလိမ့်မလဲလို့သေသေးချာချာမေးတော့မှပရိစ္ဆေသမုပ္ပါဒ်ကိုသိပြီးပေါ်လာတဲ့ပရိစ္ဆေသမုပ္ပါဒ်ဒီဟူသောအကြောင်းကိုအကြောင်းကြောင့်ပေါ်လာတဲ့ခန္ဓာသိမှဒုက္ခသစ္စာသိတာတဏှိခန္ဓာကိုသိတာခန္ဓာနဲ့ဒုက္ခသစ္စာတော့ဥက္ကမအတူတူပေါ့ဗျာမှန်ပါပါရှင်းမလားရှင်းပါတယ်ဒါဖြင့်တဲ့ဒကာဓမ္မတို့ပရိစ္ဆေသမုပ္ပါဒ်သိမှခန္ဓာသိဒုက္ခသစ္စာသိပစ္စခသိဖြစ်တော်တယ်ရှင်းမင်းနော်ဒါဖြင့်ဒီခန္ဓာသိတဲ့ပုဂ္ဂိုလ်ဖြစ်နေပရိစ္ဆေသမုပ္ပါသိပြီအလိုလိုပေါ်လာလို့ဟုတ်သေးရဲ့လားမဟုတ်ပါဘူးအဲအကြောင်းကြောင့်ပေါ်လာတဲ့ခန္ဓာ၅ပါးပဲဆိုတော့ဒကာဓမ္မတို့အကြောင်းကြောင့်ပေါ်လာတဲ့ခန္ဓာ၅ပါးပဲလို့သိလိုက်တဲ့ဖြင့်အလိုလိုဆိုတဲ့အာယတုကဒိဋ္ဌိတွေလည်းဆင်းသွားတယ်နာမဟုတ်သူမဟုတ်ပါဘူးဒီဥစ္စာခန္ဓာပေါ်လာတက်တက်ပါပဲဆိုတဲ့တက္ကရာဒိဋ္ဌိလည်းပြုတ်ထွက်သွားတယ်မှန်ပါပါပစ္စကတိရောက်မှခொနေကဒိဋ္ဌိတွေရှင်ပြီးဒီကလာသိတယ်သိရောက်တာကိုဗျာဝိသိကိစ္စရှင်ပြီးဒီကလာသိတယ်သိရောက်တာရှင်းမလားဩဒါဖြင့်ဒီသိကဒီအခုကဲဆိုခန္ဓာပေါ်လာတဲ့ပရိစ္ဆေသမုပ္ပါအကြောင်းကြောင့်ဖြစ်တဲ့ခန္ဓာကိုသိလို့ချက်ချင်းသိတယ်အသိကမှာဩဒိဋ္ဌိခွာဝိသိကိစ္စခွာပြီးသိတယ်အသိပါလားဘလောက်ခွတ်တန်သွားဘာတွေခွာသိတယ်သိပါဒိဋ္ဌိဝိသိကိစ္စခွာပြီးဒီကလာသိတယ်သိမှန်ပါပါဥက္ကမောင်ကြီးဘလောက်ခွတ်တန်ခွတ်တန်ပါပါဘာခွာသိတယ်သိဒိဋ္ဌိဝိသိကိစ္စခွာပြီးသိတယ်ဘယ်နဲ့ဓမ္မတွေအမှန်တရားကြနေပါဗောလားတဲ့ဒိဋ္ဌိဝိသိကိစ္စခွာပြီးသိတယ်အသိကိုရောက်နေတော့တကယ်ဖြစ်စေကသည်ရောက်ပြီးဒီကလာနေပါတော့တယ်ဆိုတော့ရှင်းလင်းနေတယ်ဒီအကြောင်းမပါဘဲနဲ့သိနေတဲ့အသိကတော့ဖြင့်အလိုလိုဖြစ်ထမရဲ့ဆိုတဲ့ဒိဋ္ဌိရဲ့လာမှာပဲလာပါဘူးဘယ်တန်လို့ဖြစ်တာဗာလိမ့်မလို့ဆိုတော့ဝိသိကိစ္စရောလာပါဘူးလာမှာပဲဒီနေ့အဖြစ်လဲအငါကြားတာပဲဆိုတဲ့ဒိဋ္ဌိကလည်းဝင်ညွန်ဝင်လိုက်ပါလာပါဘူးမှန်ပေဘူးလားအဲ့ဒါကြောင့်ဒကာဓမ္မတို့ပရိစ္ဆေသမုပ္ပါဒ်မသိဘဲနဲ့ခန္ဓာကိုသိပါတယ်ဆိုတဲ့ပုဂ္ဂိုလ်အသိကဖြင့်အဲစာသိရင်လည်းဖြစ်ပါလိမ့်မယ်တဆင်ကြားသိရင်လည်းဖြစ်ပါလိမ့်မယ်လို့ဆိုတာဘုရားကပြောလိုက်မပြောလိုက်ဗျာပြောလိုက်ပါဗျာဒါပြန်အဲ့ဒီအသေးကိုဘုရားကမင်းတို့သစ္စာသိခန္ဓာသိလို့ तू ကတိုက်ရိုက်ယူပါလားလို့မေးတော့တိုက်ရိုက်မယူဘူး तू ကမှန်ပါဗျာဘာကြောင့်လဲဒိဋ္ဌိလည်းမကွာဝိသိကိစ္စလည်းမကွာသဘောကျလားဒိဋ္ဌိဝိသိကိစ္စမကွာတဲ့အသိဖြစ်မနေဘူးလားဖြစ်ပါဗျာကဲဒါပြင်အကြောင်းနဲ့ကျိုးဆက်ပြီးသိရတဲ့အသိကတော့ဘာတွေခွာသိပါလဲဒိဋ္ဌိနဲ့ဝိသေကခွာသိပါလားဩနေရကြပြီဒကာဓမ္မတို့နေရကြပြီနေရကြပြီဘာခွာတဲ့အသိပါလိမ့်မယ်ဒိဋ္ဌိနဲ့ဝိသေကခွာသိတော့အဲဒိဋ္ဌိဝိသေချာခွာပြီးသားသိနော်ကဲကြားတဲ့စကားကနားထဲမှာပေါ်တယ်ဆိုလို့ရှိရင်ပြန်ခန္ဓာတွေတော့ပေါ်ပြီပေါ့ဗျာခန္ဓာဒုက္ခသစ္စာတွေပေါ်သေးဘူးလားပေါ်ပါဗျာအေးဒါကြောင့်ဒါကဒကာဓမ္မတို့အတိမှန်ပြစ္ဆကအတိမှန်ကိုဥက္ကမောင်ရောက်ပေါ်မှန်ပါပါဗျာ
ဖြစ်နေကြောင်းပစ္စကအတိမှန်ရောက်ပါလိမ့်မလို့ဆိုတော့မိစ္ဆာဒိဋ္ဌိကိုရောသေးရလားမရောပါဘူးအဝိဇ္ဇာကိုရောသေးရလားမရောပါဘူးဝိသေကိစ္စရှိနေအဝိဇ္ဇာကိုဗျမှန်ပါဘူးဝိသေကိစ္စဆိုတာအဝိဇ္ဇာပဲအဲ့ဒီအဝိဇ္ဇာကိုရောသေးရလားမရောပါဘူးအင်းဒိဋ္ဌိကိုရောသေးရလားမရောပါဘူးမရောတော့ဒိဋ္ဌိဝိသေကိစ္စသင်ကင်းတဲ့အသိဖြစ်ပြီးဒီကလားနေတော့တယ်ဆိုတာသဘောပါမှန်ပါဘူးသိဖို့တမ်းမလားဖို့တာပါလားဗျာအင်းမနာဖို့တမ်းသွားပြီဩတို့သိပုံသိနည်းကိုကလည်းတို့အတော်ဒီဆရာသမားနဲ့သာမတွေ့လို့ရှိရင်တို့အတိတင်တို့ဟာဟုတ်ပြီလို့ထင်နေဦးမှာပဲစင်စင်အဖြစ်တော့တို့အတိနဲ့ဒုက္ခတော့ဟုတ်ကုန်မဟုတ်သေးပါလားဒိဋ္ဌိဝိသေစာမကွာတဲ့အတိသိနေတာပါလားမဆိုရဘူးလားဆိုရပါဘူးဘာကြောင့်တော့ဆိုတော့သစင်ရသော်ကောင်ဟမ်သိကြတဲ့အတိဖြစ်မနေဘူးလားအဲစာကဆိုလို့သိတဲ့အတိသော်ကောင်ဖြစ်ပါဘူးဖြစ်ရင်ပြန်နေမယ်ကိုယ့်ဟာကိုယ်ကြံလုံးတွေးလုံးနဲ့သိတဲ့အတိသော်ကောင်ဖြစ်ပါရဲ့ဖြစ်ရင်ပြမိစ္ဆာဒိဋ္ဌိသိတော်လကောင်ဖြစ်ပါရဲ့အဲတမာဒိဋ္ဌိသိပစ္စကသိရောက်ပါရဲ့လားရောက်ပါပါဘုရား gain ဒါပဲဒီလိုခန္ဓာသိရတဲ့အသိကဖြင့်သောတာပန်အစဉ်များသိတဲ့အသိမျိုးနဲ့မထူးတော့ဘူးမှန်ပါပါဘုရားသဘောကျဒိဋ္ဌိဝိသေစကွာရဲ့အသိနော်ဘယ်သိပါလဲဒိဋ္ဌိဝိသေစကွာရဲ့အသိပါတဲ့ဖုတ္တမလားဘုရားဓမ္မရေရေဥစ္စာဆရာသမားကဖို့တန်တယ်လို့ဆိုလို့ရှိရင်ခမည်းတော်ကဩတို့လဲသေသေးချာချာဖြင့်အန္တဗုဒ္ဓဇဉ်ဖြစ်မှလွတ်ပြီးကလျာဏဗုဒ္ဓဇဉ်ဖြစ်အသိတော့ရောက်လို့ဆရာဘုန်းကြီးတလောက်ဝမ်းမြောက်ဝမ်းသာရှိတာကိုဆိုတော့ပေါ်လာမှန်ပါပါဘုရားသေသေးချာချာဥပါရင်းနဲ့ရှေးကစာရိပါတိနဲ့လျှောက်ပြီးကြည့်ပြီးသိတဲ့အသိမျိုးနဲ့နှိုင်းချိန်လိုက်တော့မှဩဟောဥစ္စာကเออตุงยาวิสาลั้นซုံးเนี่ยตีမျိုးပါล่ะဆိုတော့ပေါ်ล่ะမှန်ပါပါဘုရားကိုယ်တိုင်သိကိုရောက်ကြလားမရောက်ပါဘူးแกเตชาจ้ะပါแกဓမ္မတော်ဘုရားဘုန်းကြီးသာမြတ်ကြားကြရဲ့လားကြားတော့နားထဲမှာဘယ်ခန္ဓာကကြားတာပါလိမ့်မြတ်ဘုရားအဲဝိညာဉ်နဲ့ခန္ဓာကကြားတယ်ဆိုတော့သူတစ်ပါးလည်းဖြစ်ကောင်းတယ်လည်းမဟုတ်တော့ဝေဒနာခန္ဓာသင်္ခါရခန္ဓာသင်္ခါရခန္ဓာကလည်းကြားတယ်ဆိုလိုက်ရင်တော့မဟုတ်ဘူးလားဟုတ်ပါပါဘုရားအဲ့တော့ခန္ဓာတွေကကြားတာပေါ့ဗျာပုဂ္ဂိုလ်သတ္တဝါကကြားတာလားဟုတ်ပါဘူးအင်းဘုရားကကြားတာပါလေအင်းဒါဖြင့်ခန္ဓာကကြားတာဖြစ်နေတော့ပုဂ္ဂိုလ်သတ္တဝါဆိုတဲ့ဒိဋ္ဌိကလည်းလွတ်သွားအင်းကြားကြံလို့ကြားတာလားတကယ်ကြားကြံလို့ဒီကြားတဲ့သဘောလေးပေါ်တာလားအကြောင်းကြောင့်ပေါ်လာတာအကြောင်းကြောင့်ပေါ်လာအကြောင်းကြောင့်ပေါ်လာတယ်ဆိုတော့ဝိသေကိစ္စကလွတ်သွားလွတ်ပါလားဘယ်နဲ့ကြောင့်ဆိုတော့ဝိသေကိစ္စလာသေးလားမလာပါဘူးအင်းကြားတာလည်းခန္ဓာကကြားတယ်ဆိုတော့ဒိဋ္ဌိလွတ်တယ်မှန်ပါပါဒီကြားတဲ့သဘောလေးတွေကလည်းအလိုလိုပေါ်လာလားဆိုတော့ဘယ်နဲ့ဆိုကြအောင်အကြောင်းပရိစ္ဆာသမုပ္ပါဒ်ကြောင့်မှန်ပါပါဆိုလိုက်ပါလားအကြောင်းပရိစ္ဆာသမုပ္ပါဒ်ကြောင့်တပည့်တော်တဏ္ဍာန်ကြားတဲ့ခန္ဓာပေါ်ပါတယ်လို့သိသွားတဲ့အတွက်လည်းဘာစင်သွားပြန်ဒီပရိစ္ဆာဆက်ပါလားခိုင်းဒီကမောဖုတ်တန်တာပေါ်ပါလားဓမ္မတော့သိပြောပြီသိပြောပြီဆိုတဲ့အဓိပ္ပာယ်ကခင်ဗျားတို့သမင်ကျပုဂ္ဂိုလ်မှာသမင်ကျသိပြောတဲ့အောင်းမေးလေးနော်နဲ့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 သိတဲ့ပုဂ္ဂိုလ်မှာနဲ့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 သိလို့သေပြောပြီးပြောတာမှန်ပါပါဘုရားဘုကမဘာလားပါဗျာသဘောကျကြကြပါလားဒါဖြင့်သေပြောပြီးဆိုတာရောခင်ဗျားတို့နဲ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 ့ခန္ဓာထဲမှာအသိထူးလို့သေပြောပြီးဆိုတာကယုံမလားယုံပါဘူးဗျာကြပြန်ပြောပါဦးမခင်ဗျားတို့ပြီးတော့မှဒီဥစ္စာဥပဒနာသာဖြုတ်ပြီးရင်ဥက္ကမောင်ရဥပဒနာရှိဖို့ဥပဒေအလွယ်ပဲနော်လွယ်ပါပြီဗျာဒါခန်းနေလို့ရှိရင်တော့နှစ်ပေါင်း40အထုတ်တဲ့ဆန္ဒလည်း၎င်းပဲဗျာမှန်ပါဗျာတနည်းအားဖြင့်ခေါ်ရမယ့်အနုရာရလည်းသူလိတာရှည်လာပြီးခေါ်နေတာသူကိုယ်တိုင်မဲ့ဒီဒိဋ္ဌိဝိသေစာမစင်လို့ဘလောက်ခဲ့နေတုံးဗျာမှန်ပါဗျာညာဖြစ်ကြလားမှန်ပါဗျာသရဝန္တရာယံဟောမှန်ပါဗျာတိုင်းဥက္ကမောင်ဘလောက်အယုတ်ဆိုးနေတုံးဆိုးပါဗျာအဲ့ဒါပရိစ္ဆေသမုပ္ပါဒ်တရားကိုသူနားမလည်လို့ဆိုတဲ့အတိတ်ပဲရှင်းနေပြီမှန်ပါဗျာဒါကြောင့်ဟာဒီဘရောပမသုံးမှာဘုရားကဟောတာအကျဉ်းပုဂ္ဂိုလ်ဒီပရိစ္ဆေသမုပ္ပါဒ်ကိုသိထိုပုဂ္ဂိုလ်သည်ခန္ဓာဒုက္ခသစ္စာသိတယ်กว่าခန္ဓာဒုက္ခသစ္စာသိတဲ့ပုဂ္ဂိုလ်မှာပရိစ္ဆေသမုပ္ပါဒ်သိနိုင်တာတဲ့ခန္ဓာဒုက္ခသစ္စာမှာမသိသေးလို့ရှင်ဒီပုဂ္ဂိုလ်ဟာပရိစ္ဆေသမုပ္ပါဒ်လည်းသူမသိသေးပါဘူးกว่าတဲ့မှန်လားပါရှင်းမလားရှင်းပါဒီအသည့်ဒီကားလည်းဆင်းဖြင့်ဒိဋ္ဌိဝိသေစာกว่าတဲ့အသိမဟုတ်သေးဘူးလို့ခင်ဗျားကပြောတာပဲမှန်ပါပါရှင်းမလားရှင်းပါပါခိုင်းနေတာမှာဒိဋ္ဌိဝိသေစာဆိုတာခင်ဗျားတို့ကသမင်ညာလို့မှတ်မယ်သူမပြုတ်သေးကလားပါလို့ဝင်ထဲမှာတန်တရားရှိနေမယ်ငါလို့ထင်းနေမယ်ဆိုရင်တော့ပြန်အပေတော့သွားဖို့ရာတရားနှစ်ခုပါသူတို့နှစ်ခုရှိရင်ဘာပဲလုပ်နေနေတရားဓမ္မတို့ကုသိုလ်ကကုသိုလ်တရားအကျိုးပေးမှာပဲသူတို့ကတော့ပြန်အပေမျိုးစစ်ရှိနေတယ်လို့သာဆုံးဖြတ်ချက်မှန်ပါပါဗျာ
တဘောကြကောင်းပြီတဲ့လောကီဥမာပြောကြပါစို့ဆိုလို့ရှိရင်ဖြင့်တရားဓမ္မတွေတဏ္ဍမအနာပျောက်တော့ပျောက်သွားတယ်ငုတ်သွားတယ်ဆိုတဲ့အနာမျိုးကြတော့အနာတော့ရုပ်မရှိပါဘူးပေါ်ရံပါမရှိပါဘူးငုတ်သွားတယ်ဆိုတဲ့အနာမျိုးကြတော့ဥက္ကမောင်စိတ်ချရပါမချရပါဘူးဗျာဘာဖြစ်လို့တုံးဗျာငုတ်နေသေးလို့ပါဗျာတနေ့နေတော့ဘာဖြစ်မလဲပြန်ပေါ်ပါဗျာပြန်ပေါ်သေးမယ်မဟုတ်လားပါပါဗျာရိပ်မိဘူးလားအဲဒီမှာလဲဒါနသီလတွေသမထရေကြောင့်ဗမာပြည်တွေနတ်ပြည်တွေတော့ကုသိုလ်ဒါနတွေရောက်အောင်ပို့မှာပဲသူဆိုသူကငုတ်ပါသွားတယ်မပါဘူးလားပါပါဘူးငုတ်ပါသွားတယ်သူကထောင်ထလာတဲ့ဒီနေ့ကျတော့ဥက္ကမောင်တို့ဥပနိုင်တို့ဘယ်လိုဆုံးမရရှာမလို့ဗျာအပ္ပဒီကပြန်ရောက်အောင်မရရောက်ပါဗျာမရောက်ပါဘူးလားဒါကြောင့်ဥခိတဘုံညတေရှင်နာကာမဥပကတိငရဘောဂန္ဓမိတံပတိပုဏ္ဏအာယန္တိဒုက္ကတိံဆိုတော့ကျဒုက္တိပြန်ရောက်ပြန်ပြီဆိုသူပဲဗျာမှန်ပါပါဗျာရှင်းမလားနာသူဒီပြမပြေပို့တော့ပို့တာပဲတဲ့ဒါနသီလသမထတွေဟာတော့ကြပဲပြန်ရောက်လာတယ်ဆိုတော့သူငုံနာပါသွားတယ်ပါပါရှင်းကြပါလားရှင်းပါလားဘာနာပါလားငုံနာပါပါတဲ့ဒါပြန်ငုံနာပြောက်ပြီးတဲ့ရလို့ရှင်းပြန်ဆင်းခွက်မရှိဘူးပါပါငုံနာပြောက်ပြီးတဲ့ရလို့ရှင်းဆင်းခွက်မရှိပါဘူးပြေးကြပါလားပြေးပါပါခိုင်းတာပြန်ခင်ဗျားတို့နားထဲမှာအခုဘုန်းကြီးပြောတဲ့အတန်ကြောင့်ကြားတဲ့ခန္ဓာများပေါ်ချဲ့ပေါ်ပါဘူး။ကောင်းပြီ။ငါကြားသူကြားလားဒီခန္ဓာကကြားတာလား။ကြားပါပါဘူး။အလိုလိုပေါ်တဲ့တရားလားကြားတဲ့တရားလေးလား။ကြားပါပါဘူး။ကြားပါပါဘူး။ပရိစ္ဆေသမုပ္ပါအကြောင်းကြောင့်။ဒီကဇတုအတန်ဒီဥသောပရိစ္ဆေသမုပ္ပါ။ငါကများတို့နာယုတ်ဒီဥသောပရိစ္ဆေသမုပ္ပါမရှိဘူးလား။ရှိပါပါ။အဲ့ဒီနှစ်ကြောင်ပေါင်းလို့ခொနည်းကကြားခန္ဓာတွေပေါ်တာ။ဘုကမောင်သိကြပါလား။သိကြပါလား။ဒီကြောင့်အကြောင်းကြောင့်ပေါ်လာတဲ့ခန္ဓာသိဖြင့်ဝိသေသသေးတယ်။ကြားရရပြင်ငါကသူကကြားရမို့ခန္ဓာကကြားရဆိုသဖြင့်လေဒိဋ္ဌိသေးတယ်မသေးဘူးလားသေးပါဘူးဘုကမောင်ဒိဋ္ဌိဝိသေသတပ်ပုံဓမ္မရှင်းတော့မှန်ပါပါဒါဘုန်းကြီးကကြံဖန်ဟောတဲ့တရားလို့အားလုံးကမမှတ်ပါနဲ့နော်အားလုံးကမမှတ်ပါနဲ့တဲ့ရှင်သာရိပုတ္တရာဟဋ္ဌိဗဒောပမတုတ်ပါသေသေးချာချာခန္ဓာသိတဲ့ပုဂ္ဂိုလ်ပရိစ္ဆေသမုပ္ပါသိလို့ခန္ဓာသိတာဟေးတဲ့ငကောကသိနေတယ်သိကဖြင့်အဲ့ဒါတကယ်ဖြစ်ချက်ကဒီမရောက်သေးတာသေးကြရကွလို့ဆိုပြီးသေသေးချာချာဥပဒေရှင်းတာဗျာမှန်ပါပါဗျာ။ခိုင်းတာဖြင့်ဒကာဓမ္မတို့အခုသိတဲ့သိရဒေါ်ရရှင်းပြီနော်။ရှင်းပါပါဗျာ။အဲမျိုးလုံးနဲ့မြင်နဲ့မြင်လေးရတယ်မျိုးလုံးနဲ့လည်းခန္ဓာပေါင်းမှာပဲ။မြင်စိတ်ကလေးမပေါ်ဘူးလား။အဲသူတို့ခொနည်းကနားရတယ်လို့ပဲနာမခန္ဓာတွေအကုန်ပေါ်တာပဲ။အဲဘယ်သူကမြင်တာတုံးဆိုလို့ရှိရင်ဖြင့်ခန္ဓာကမြင်တာ။မှန်ပါပါတော်ကြဘဒုကမြင်နော်ခန္ဓာသိက္ခာလိုလိုဖြစ်တာလားပရိစ္ဆေသမုပ္ပါအကြောင်းကြောင့်လားဒါပေမဲ့ခန္ဓာကမြင်တာကိုသိလိုက်သဖြင့်ဒိဋ္ဌိပြုတ်တယ်ပရိစ္ဆေသမုပ္ပါအကြောင်းကြောင့်ဖြစ်တဲ့ခန္ဓာလို့သိလိုက်သဖြင့်ဩဒိဋ္ဌိဝိသေစာပြုတ်တဲ့အမြင်ဆိုတော့သူဟာဒကာရမတွေအင်းဒိဋ္ဌိဝိသေစာပြုတ်တဲ့အမြင်ဆိုတော့သူမြန်သောတာပန်အစ်စ်အမြင်နဲ့မထူးဘူးထူးသေးရဲ့လားထူးပါဘူးဒါကြောင့်လေးလေးစားစားနာပါလေးလေးစားစားမှတ်ပါဆိုတာသေချာပြောရတယ်ဘုကမောင်ဒီတလုံးနဲ့နိုင်ဝဲပြည့်နေပြီပြည့်ရှင်ပြည့်ပဲကြီးဗျပြည့်ရှင်ပြည့်ပဲကြီးဒီရေးရသမညရေးလားသမညရေးမဟုတ်ခင်ဗျားတို့မှငရေမျိုးစိရှိနေတာကော်ထုတ်ပလိုက်တာဘယ်နဲ့ဆိုကြမလဲငရေမျိုးစိကော်ထုတ်ပြင်နေတာဆိုတော့ခင်ဗျားတို့ဟုတ်မယ်ဆူလေးတခုခြေတော့မဆူးနေတယ်ဆူးမထွက်သေးခင်ဗျားတို့ဒီဥစ္စာအနာတော်ကောင်အောင့်တက်တက်တော်ကောင်သွားမှုလားမှုကောနှောက်ရက်တော်ကောင်ဖြစ်မဖြစ်ဖြစ်ပါပါဘုရားဒီဆူးလေးကိုနိုင်ရွက်နှုတ်ရနှုတ်ရတဏှာရွက်နှုတ်ရနှုတ်ရဟုတ်ပါတယ်ဆူးထွက်မှအေးမှာလေမှန်ပါပါဘုရားဆူးမထွက်သေးရင်ဒီနာပြောက်ပြီလို့ဘယ်တော့ဆိုရရဆူးပါပါဘုရားဒီမှာလေဟောနေတဲ့တရားခင်ဗျားတို့နိုင်ရွက်ပြန်ဟောညတော်လေခင်ဗျားတို့ဆူးကအတော်ကိုထွင်ရတာရည်ရည်ရတာမဟုတ်ပါဘူးအမှန်တန်ခဲရမှာတယ်ဆိုတော့ပေါ့လားပေါ့ပါဗျာရှင်းသိထားတာတွေကိုလည်းပြရသေးတယ်ပေါ့ပါဗျာဘယ်နဲ့ဆိုကြရှင်းသိထားတာရှင်းသိထားတာကစာသိကိုဗျာပေါ့ပါဗျာသင်္ချာသိကိုဗျာပေါ့ပါဗျာအဲကိုယ့်ကိုယ်ဒိဋ္ဌိဉာဏ်နဲ့အသိကိုဗျာအသိက6မျိုးတောင်ရှိတာဘုရားကဉာဏ်နဲ့၅သိဂုံပဲကွာပစ္စေကသိတခုအမှန်ယူကွာပေါ့ပါဗျာဒီဟောထားတာကတိုင်းပါဠိတော်မှာကောတံမီတုံးမှာအထင်ရှားဖြစ်ပြီးဒီကလာနေတော့အော်ဒုသိတာနဲ့သိတာကလိုပါသေးလားဆိုတော့ပေါ်လာတယ်မှန်ပါပါဗျာနည်းရကြကြပါလားကဲမှန်ပါပါဗျာတောင်းပြီဒါဖြင့်ဒီလိုသိသွားတာတရားဓမ္မတွေနားထဲမှာကြားတာဘာလို့ပဲကြားပါလဲခန္ဓာကကြားတယ်လို့ခင်ဗျားတို့ကဘယ်ခါကြားကြားဒီတဲ့နှလုံးသွင်းမှန်ပါပါခန္ဓာကကြားတယ်ခန္ဓာကကြားတယ်တဘောကြားလားအဲနာမခန္ဓာကကြားတယ်နာမခန္ဓာတွေဆိုကြားတဲ့သဘောဒီခေါင်းက
ဒီအသာနိဥဒယုတ်နာကြည်ဒီဥဒယုတ်ဗောဓဗဒရာဆိုတဲ့ယုတ်အဲယုတ်အကြောင်းနှစ်ခုရှိပဲနဲ့ကျမ်းနံပေါ်နိုင်မှာမလားပေါ်နိုင်ပါဘူးပေါ်နိုင်တဲ့အကြောင်းမြင်လေရလားမြင်ပါဘူးအဲ့ဒါတွေထောက်တော့အဲ့ဒီလိုအကြောင်းနဲ့တကွာသိရပြန်တော့လေဝိသိကိစ္ဆာရှင်းတယ်ခန္ဓာကကြားတယ်လို့သိရပြန်တော့လေသိတိဝိသိကိစ္ဆာရှင်းတဲ့အသိကိုသိနေတော့ဒကာဓမ္မတို့သောတာပန်သိတဲ့အသိနဲ့အတူတူဖ
သိကြဗလားသိပါပါကောင်းပြီဒီတိုင်းမှထားရမှာဩဘယ်နေရာမှာကိုယ်ပေါ်မှာရတဲ့စိတ်ကလေးပေါ်တယ်ဘုရားရရတာလုံးခန္ဓာကရတာခန္ဓာကရတာရကြလို့ရရလားဖုဒ္ဓဘာယုံနေပြိဿသမုပ္ပါကြောင့်လားပြိဿသမုပ္ပါဩဒိဋ္ဌိဝိသေစကွာကွာပြီးသိခန္ဓာကိုယ်ရမှာကလေးလေးလေးညင်းလေးအတိုင်းနေတဲ့ဒကာဓမ္မတို့ဟုတ်လားအင်းခန္ဓာရဲ့ခန္ဓာရဲ့စိတ်ကလေးမပေါ်ဘူးလားအဲ့ဒီခန္ဓာရဲ့စိတ်ကလေးကခန္ဓာရာပုဂ္ဂိုလ်သတ္တဝါကျုပ်ခန္ဓာရာသူခန္ဓာရာလားအဝင်ခန္ဓာရဲ့ခန္ဓာရာလားဒီခန္ဓာရာနဲ့ဘယ်ကလာတာပါလိမ့်ဒကာဓမ္မတွေပရိစ္ဆေသမုပ္ပါဒ်အကြောင်းကြောင့်ဖြစ်ပေါ်လာတယ်မှန်ပါပါဆိုတော့ဒီခန္ဓာရဲ့စိတ်ကလေးဟာဒုက္ခတတံကာဝိညာဏံဆိုတဲ့ခန္ဓာစိတ်ကလေးဟာလေမှန်ပါဒဂရမရဒိဋ္ဌိဝိသေစကင်းပြီခင်ဗျားတို့ကသိနေတယ်မသိသေးဘူးလားသိပါပါဒါဖြင့်ဒိဋ္ဌိဝိသေစကင်းပြီတဲ့အခါကျတော့တမာဒိဋ္ဌိသည်ဘယ်နှဆုံးတမာဒိဋ္ဌိတမာဒိဋ္ဌိဆိုတော့တမာကမှန်ကန်တာဒိဋ္ဌိကမြင်တာအမှန်သိဆိုတော့ပြစ္ဆေကသည်ရောက်အမှန်သိဆိုတော့ပြစ္ဆေကသည်ရောက်သွားတယ်ဆိုတော့ဩတို့သည်ဒီကားလို့ရှင်ဖြင့်ဒိဋ္ဌိဝိသေစကွာပြီတဲ့အခါသူများပြောနေတယ်သိရတယ်သိမဟုတ်တခြင်းရလည်းမဟုတ်ကြံလုံးနဲ့သိရတယ်လည်းမဟုတ်ဘူးအကြောင်းပြုဆက်ပြီးအမှန်ကန်သိရတယ်ပိဿကတိရောက်ပါပေါ်လားဆိုတဲ့အိပဲရှင်းပါဘုရားနေရာကြကြဗလားကောင်းပြီဒါဖြင့်ဓမ္မတို့ဒီခန္ဓာတွေပဲခန္ဓာတွေမှာဆက်ဆက်ပြီးနာမခန္ဓာပေါ်လာရင်ဟုတ်လားနာမကြားတဲ့ခန္ဓာမပေါ်ဘူးလားဟုတ်ပါဘူးအင်းဝိနည်းကြားတော့ကြားလို့ကောင်းတယ်ဆိုတော့ကြားလို့ကောင်းတယ်ဆိုတော့ဝိညာဉ်မှာတဏှာဆိုတဲ့ဝိညာဉ်နဲ့ခန္ဓာကောခန္ဓာတွေမပေါ်ဘူးလားပေါ်ပါဘူးဥပါဒံခန္ဓာတွေကောဝိညာဉ်မပေါ်ဘူးလားကံခန္ဓာတွေကောပေါ်တယ်ကံခန္ဓာဆိုတော့သင်္ခါရခန္ဓာတွေပေါ်ပြီမပေါ်ဘူးလားအင်းဒကာဓမ္မတွေကြားတယ်လက်ခန္ဓာဟုတ်လားနှိမ့်သက်တယ်လဲခန္ဓာဆွဲလန်းတယ်လဲခန္ဓာအထုတ်တယ်လဲခန္ဓာဩဒီခန္ဓာတွေသာတန်းပြီးဒီကာလနေတော့ခန္ဓာတွေဟူတွေ့ရတာဘာသစ္စာတွေတော့ဒုက္ခမဘလောက်ဖို့တမ်းမှန်ပါပါဘာသစ္စာတွေတော့ဒုက္ခမအင်းတနေ့ဆုံးတရားဓမ္မတွေဘာရင်းများလက်နေကြပါလေပေါ်ပြီပေါ်ပြီပေါ်ပြီဒုက္ခသစ္စာကြီးလက်နေတယ်ဆိုတာလေးလေးဆက်ဆက်မှတ်လိုက်ချင်ပါဒါကြောင့်အဲ့ဒီကြတော့မှခင်ဗျားတို့ရထားတဲ့ဓမ္မစက်ကြမှာဟာမင်းတို့တနေ့မင်းတို့ခန္ဓာဟူပြီးဒုက္ခသစ္စာကြီးပါပဲကွာဆိုတဲ့ဥစ္စာကခင်ဗျားတို့ကဒီအပုံအထည်ကြီးကိုထင်းနေတာမှန်ပါပါဥက္ကမောင်တို့ထင်းနေတာကမှန်ပါပါဒီခန္ဓာကိုယ်ကြီးဝါခါလေးချင်းဥက္ကဏခန္ဓာကဒီဥက္ကရဏခန္ဓာကိုဥက္ကမောင်တို့ခန္ဓာကိုဆိုလေးချင်း45 90ဟုတ်လားဒါအရှိခန္ဓာထင်းနေတာမှန်ပါပါစဉ်းစက်မဟုတ်ပါဘူးတဲ့ဒီအခုတခန္ဓာအဖြစ်ပြီးနောက်တခန္ဓာတခန္ဓာချုပ်နောက်တခန္ဓာဖြစ်ဖြစ်တဲ့ခန္ဓာချုပ်နောက်တခန္ဓာဖြစ်ဒီခန္ဓာကြီးတွေဒီခန္ဓာတွေလှည့်ဖြစ်နေတာကိုအကျင့်ပြောရမှာပဲဒီကံတွေလက်ဖြစ်နေတာဒုက္ခသစ္စာတွေกว่าဆိုတာခင်ဗျားတို့ခေါင်းက35 40ကြီးရှိတာပြောနေတာမဟုတ်ဘူးမှန်ပါဗျာရင်းမိမလားမှန်ပါဗျာ35 40ရှိတာကြီးပြောနေအ40နဲ့ပြောနေလို့ဘယ်ကလာရမှာလဲမှန်ပါဗျာမရပါဘူးသဘောပါကြဒါဖြင့်ဒကာရမတွေတနေ့လုံးဘယ်ခန္ဓာတွေဆက်လှည့်နေပါလိမ့်ဒုက္ခသစ္စာကြီးလှည့်နေတယ်မှန်ပါဗျာအင်းကြားတယ်ဒုက္ခသစ္စာအလိုချင်တာလဲအင်းဆွဲရတယ်လဲအဲအထုတ်တယ်လဲအဲနောက်တစ်ခါစခြင်းမြန်တယ်လဲအဲစားလို့ကောင်းတယ်လဲစားလို့ဆွဲရတယ်လဲအဲနောက်တစ်ခါစားဖို့အထုတ်တယ်လဲကဲဒါဖြင့်ဘာတွေလှည့်နေတော့အဲပဋိစ္စသမုပ္ပါဒ်သိမှာဒုက္ခသစ္စာသိတယ်ကွာပေါ်သွားပြီပေါ်သွားပြီပဋိစ္စသမုပ္ပါဒ်မသိသေးရင်ဒုက္ခသစ္စာမသိသေးပါဘူးတဲ့တရားဓမ္မတော့ပဋိစ္စသမုပ္ပါဒ်သူ့အနေနဲ့သူတစ်ခုချုပ်တစ်ခုဖြစ်တစ်ခုချုပ်တစ်ခုဖြစ်ခန္ဓာကြီးပြစ္ဆေကသိတော့မှဒုက္ခသစ္စာသိတယ်ဆိုတော့ဒိဋ္ဌိဝိသေစကင်းပြီးတကလားသိတယ်သိဖြစ်လေသောကြောင့်ဩဒီသိရဖြင့်နိဗ္ဗာန်နီးဖို့နီးတဲ့အသိပဲဆိုတာတရားဓမ္မတို့ဖုတ်တန်သွားပြီမှန်ပါပါနိဗ္ဗာန်ရောက်တဲ့အသိဗျာမှန်ပါပါနိဗ္ဗာန်ရောက်အောင်ကျေးဇူးပြုမယ်အသိမှန်ပါပါ
ရှင်းမလားဘာရပါတဲ့တော့နေပါရောပြန်ပြီးမသိပါဘူးဘယ်ဒုက္ခသစ္စာသိပေါ့ဗျာဒုက္ခသစ္စာသိတယ်ဆိုတော့သမုဒိယဒုက္ခသစ္စာကိုဒုက္ခသစ္စာလို့သိတာမကသစ္စာမှန်ပါဗျာအရှိကဒုက္ခသစ္စာသိကမကသစ္စာအရှိကပါလားဒုက္ခသစ္စာခင်ဗျားတို့ခွန်ကြီးဟောလိုက်လို့ခင်ဗျားတို့ခန္ဓာကိုယ်ရံပေါ်တာလေးတွေသိလိုက်တော့မကသစ္စာခိုင်းသိကြပါလားမှန်ပါဗျာဒီကမှန်သေးကြပါလားသေကြပါပါဘုရားအားလုံးကဓမ္မတွေသေကြပါလားဩခင်ဗျားတို့အမတ္တမတေဥစ္စာသုံးမြတ်တရားဆိုတော့ဥစ္စာမှန်လိုက်တာဒုက္ခသစ္စာမှတပါပုဂ္ဂိုလ်တ attva ငါသူတို့ရောက်ကြမှာအခုစိတ်သုံးနေတယ်မှန်ပါပါဘုရားဒုက္ခသစ္စာတက်တက်ကြည့်တာသိတော့တာပဲမှန်ပါပါရှင်းမလားရှင်းပါပါကောင်းပြီဒါဖြင့်ဒီလိုသိတော့မှဩဒီအခုပရိစ္ဆေသမုပ္ပါဒ်ဒီဥသောအကြောင်းကြောင့်ပေါ်လာတဲ့ခန္ဓာတွေဟာဘာသစ္စာတွေပါလဲ။ဟုတ်ပါပါဘုရား။ဒုက္ခသစ္စာတွေနော်။ဒုက္ခင်တွေတာဘာသစ္စာဆိုကြလဲ။ဘုရားပါဘုရား။ဟာဒုက္ခင်တွေတဲ့တဏှာတတ်တဲ့ဥစ္စာကိုဘာသစ္စာခေါ်ကြလဲ။ဘုရားပါဘုရား။ဟောဒါဖြင့်ဒုက္ခင်တွေတာတတ်ခြင်းလို့ရှိရင်ဖြင့်ဒကာဓမ္မတို့သူ့ဝိပဿနာရှိလို့သူ့ဒုက္ခသစ္စာမှန်သိတဲ့ဉာဏ်သာလာမယ်ဆိုလို့ရှိရင်ဖြင့်သမုဒိယသစ္စာသိမှာပဲ။အဲ့ဒီအလုတ်ကိုဒါလည်းအများကြီးလောက်ရမယ်ဆိုတော့မှတ်ပါ။ရှင်းမလား။ကောင်းပြီတဲ့ဒုက္ခသစ္စာသိတဲ့အလုတ်ကိုဘာလောက်ရမလဲ။အများကြီးလောက်ရပါဘူး။အများကြီးလောက်ရ။ဒုက္ခသစ္စာသိတဲ့အလုတ်ကိုအများကြီးလောက်ရမယ်လို့ဟာတိဘောဗရောပမသုံးမှာသေချာဟုတ်ပါရဲ့။ဒါကြောင့်ဒုက္ခသစ္စာပေါ်တိုင်းပေါ်တိုင်းနားရင်လည်းဒုက္ခသစ္စာပေါ်ပြီ။ဝန်နဲ့လိုချင်တဲ့ဒုက္ခသစ္စာပေါ်ပြန်ပြီ၊ဆွဲလာတဲ့ဒုက္ခသစ္စာပေါ်ပြန်ပြီ၊ပြည့်ပြန်ပြီ။သဘောကျလား။အာထုတ်တဲ့သဘောလေးပေါ်လာရင်ရော။ဒုက္ခသစ္စာပေါ်ပြန်ပြီ၊ပြည့်ပြန်ပြီ။ဒီကမောင်ဒီလိုရှုနေပါလား။ဒီလိုရှုနေတာရှုတာကမဂ္ဂသစ္စာ။ဟုတ်လား။သေတာကသမုဒိယချုပ်တာဆိုသမုဒိယချုပ်နိဗ္ဗာန်ဆုတောင်းနေရသေးလား။တောင်းရသေးလား။ရှုနေတော့သမုဒိယသစ္စာချုပ်နေဘူးလား။အဲသမုဒိယချုပ်ရင်ဘာခေါ်ကြမလဲ။နိဗ္ဗာန်ပဲဆိုတာနိဗ္ဗာန်ဆိုတာဒုက္ခသစ္စာရှုရမှတ်တယ်နဲ့နိဗ္ဗာန်ဟာသမုဒိယချုပ်သွားတဲ့အချိန်ပေါ်လာတာ။သဘောကျကြ။ဒုက္ခသစ္စာရှုရင်မှတ်တတ်တယ်ဗျာ။သမုဒိယချုပ်တယ်။ချုပ်တဲ့အချိန်ပါပေါ်လာ။ဒါနိဗ္ဗာန်ဟာတရားဓမ္မဒီလိုဒုက္ခသစ္စာတွေကိုပိုင်ပိုင်နေနေသိပြီးရှုနေတဲ့အလုပ်ဒီနိဗ္ဗာန်ရောက်ကြောင်းလို့ပေါ်ကြဗလားဒုက္ခသစ္စာကိုပိုင်ပိုင်နေနေသိတဲ့အလုပ်ဒီနိဗ္ဗာန်ရောက်ကြောင်းလို့ဆိုတာချင်းရှင်းလင်းသွားကြဗလားရှင်းပါဒါဖြင့်ဒကာရမရေဒီထံပုဂ္ဂိုလ်သတ္တဝါတန်တရားရှိသေးလားမရှိပါဘူးပုဂ္ဂိုလ်သတ္တဝါများရှိသေးလားမရှိပါဘူးတနေ့လုံးခန္ဓာကြီးလှည့်ပတ်ပြီးပေါ်နေတာတွေဟာဒုက္ခသစ္စာမှတပါးပါရှိသေးလားမရှိပါဘူးပုဂ္ဂိုလ်သတ္တဝါရှိသေးလားမရှိပါဘူးတန်တရားကိုရှိသေးလားမရှိပါဘူးဒုက္ခသစ္စာမှဟုတ်ကဲ့လားလို့ကောတန်တရားရှိသေးရဲ့မရှိပါဘူးမရှိလို့ရှိရင်ဖြင့်တဲ့ဒီဓမ္မတွေဟာအကယ်နိဗ္ဗာန်မရသေးလဲဒီဒုက္ခသစ္စာလဲမှာပဲမှန်ပါဘူးဒုက္ခသစ္စာတွေတစ်ခုချုပ်တစ်ခုဖြစ်နေဥက္ကမောလာသိမလားသိလားလာတယ်နိဗ္ဗာန်မရသေးရဲ့မှန်ပါဘူးကဲအဲ့ဒါဖြင့်ပုဂ္ဂိုလ်သတ္တဝါပါသေးရဲ့မှန်ပါဘူးခိုင်းတာဖြင့်ဟောရင်အနုယာရဆက်ကြဆိုတော့နော်အနုယာရကသတ္တဝါသိရင်ဖြစ်သေးသလားလို့ဒိဋ္ဌိမေးတာကိုလည်းသူစိတ်တယ်သူသဘောကျကျဖြေတာဟုတ်ကလားမှန်ပါဘူးသတ္တဝါသိရင်မဖြစ်တော့ဘူးလားလို့မေးတဲ့အခါလည်းသူဖြေတော့ဖြေတော့မှန်ပါရဲ့မှန်ပင်မှန်냐တော့လေသူဟာကသူပစ္စေကသိနေဖြေတာဟုတ်ကဲ့လားမှန်ပါပါဘုရားသူကိုဒိဋ္ဌိဝိသေချာမကုန်ဘူးနော်မှန်ပါပါဘုရားတတ္တဝါသိရင်အဲဖြစ်ချီတယ်လဲမဖြစ်ချီတယ်လဲလို့မေးတော့လေဒီဟာတွေဖျားမဖြေပါဘူးလို့သူပြောတာကောသူညာနဲ့ရှင်းပြီးပြောတာလားမရှင်းမနဲ့ပြောရှင်းပါတယ်ဘုရားဒါမရှင်းရင်သူဝိသေကိစ္စရှိတယ်မှန်ပါပါဘုရားတတ္တဝါသိရင်လုံးဝမဖြစ်ဘူးဟုတ်လားဖြစ်တယ်လဲတခါတလေရှိသေးတယ်လို့ဒီယူကောယူသေးသလားသူမယူပါဘူးမယူတော့ဘယ်ရလဲဒီလိုယူမယူပါဘူးလို့ तू မဖြေဘူးလားဖြေပါဘူးဖြေမှသူညာနဲ့မှရှင်းရလားမရှင်းတော့ तू ဘာရှိတော့ဝိသေကိစ္စရှိခဲ့တော့ဒိဋ္ဌိပြုတ်ကမပြုတ်ဘူးဒါဖြင့်ဒိဋ္ဌိရောဝိသေကိစ္စရောအနုယာရမှရှိတယ်ရှင်းပါဘူးခင်ဗျာသဘောကျအနုယာရမှဘာရှိနေဒိဋ္ဌိရောဝိသေကိစ္စရောရှိနေတယ်တရားဓမ္မတို့ဟောရာ तू ကတတ္တဝါတွေယူထားလို့ခဲ့နေလားဒါတတ္တဝါတွေဟုတ်ကြရဲ့လားဘာသစ္စာတွေလဲအဲသေသွားတဲ့သေပြန်တော့လောတဲ့သုတိဒုက္ခသစ္စာပရိသေနေပြန်တော့ဘောပရိသေဒုက္ခသစ္စာအဲပုဋိနေပြန်တော့ဘောပုဋိဒုက္ခသစ္စာပဲဒီတိုင်းမနေဘူးလားနေပါပါခင်ဗျာကဲဒါဖြင့်ဒုက္ခသစ္စာဆက်ကြည့်တာလှဲ့တယ်တတ္တဝါတွေဖြစ်သေးလားလို့ဘာမသတ္တဝါကငကောမပါဘဲနဲ့ဖြစ်သေးလားမေးဖို့လိုသေးလားမဟုတ်ပါဘူးတတ္တဝါတွေမဖြစ်တော့ဘူးလားကော
မေဘုရားသတ္တဝါသင်ဖြစ်ကြည်လည်းဖြစ်ကြည်တယ်လေလားလိုပါဘူးသတ္တဝါသင်လုံးဝမဖြစ်ဘူးတခါကလေးဖြစ်သေးတယ်လို့ဆိုရမှာလားလိုပါဘူးကဲအဲ့ဒီလိုရှင်းထားတော့ရှင်းထားတော့ဒကာဓမ္မတွေမှာဖြင့်ဒိဋ္ဌိဝိသေသပြုတ်တဲ့ရှင်းမိတာဖြစ်နေညာနဲ့မှာညာနဲ့မှာပရိစ္ဆေသမုပ္ပါဒီခန္ဓာဒုက္ခသစ္စာသိကြတာကိုသူကသဘောပါလားပါပါဘုရားအဲ့ဒီဒီမှာဘုရားသခင်ကိုရမကြီးသူသွားမေးတယ်ဥက္ကမောင်ရနော်ပါပါတပည့်တော်ဒိဋ္ဌိကလာမေးတယ်ဗျာလေးချက်လာမေးတယ်တပည့်တော်ကတော့ဖြင့်လေးချက်စလုံးမှာဖះရတော့ဖြင့်ဒီယူမယူဘူးလို့သာဖြေလိုက်တယ်သို့တော်လည်းတပည့်တော်သူတို့ပြန်သွားတဲ့အခါမှာကို့မှာပူပန်မှုတစ်ခုပေါ်လာတယ်တရားတွေနောက်ထပ်လာမေးရင်တော့သူဘယ်လိုလုပ်ပြီးဖះကြိုက်ကြအောင်ဖြေရပါမလို့ပါပါပါဆိုတော့သူ့ဟာသူရှင်းရလားမရှင်းပါဘူးသူ့ဟာသူမရှင်းတာဘာခေါ်ကြမလဲရှင်းတာဗလားသူ့ဟာသူမရှင်းဘာခေါ်ကြမလားအဲခင်ဗျားတို့လည်းခင်ဗျားတို့ခန္ဓာကြီးဖြစ်တာမရှင်းမနေရင်ဩဘယ်တော့မှနေပါမရဘူးဘုရားမောင်ရပါမရနိုင်ပါဘုရားကိုယ်ခန္ဓာဖြစ်တာကိုမရှင်းရင်လေပါလားမရပါဘူးမရပါဘူးဆိုတာကသဘောပါကြပါပါဘုရားကောင်းပြီဒါဖြင့်တကယ်ဓမ္မတွေရှေ့တက်ကြဆိုတော့ဘုရားကတွေးမိအနုရတာအနုရတာသူကိုယ်တိုင်ကိုယ်ပဲဝိသိကိစ္စမပြုတ်ဒိဋ္ဌိကလည်းကြာဒါကြောင့်ဒိဋ္ဌိတွေကနောက်တစ်ခါလာမွေးရင်ဖြင့်သူတို့ဖြင့်ဖရာကြိုက်ဖြေဖို့ရတော်ခက်နေပြီဆိုတော့သူကြိုက်ကိုမပါဘူးပါသေးလားမပါဘူးဒါတည်းသူပြစ်ဆက်ကသည်ရောက်မရောက်မရောက်ပါဘူးခဲ့ခင်ဗျားတို့ကအခုရောက်နေသေးတယ်တော်တော်သေးတယ်သူမှမရောက်ခွဲဖြင့်ဘုခမောင်ကဲမှန်ပါပါခဲ့တော့အခုအကျိုးကြောင့်လဲသွားတဲ့အခါကျတော့ဩဒီဥစ္စာခန္ဓာဖြစ်ခန္ဓာချုပ်တာပဲတပတ်ကြဒုက္ခဖြစ်ဒုက္ခချုပ်တာပဲမသိဘူးလားဗျာကနေရကြကြအဲ့ဒါနဲ့ဘုရားခင်ကိုရမကြီးကသူ့ကိုပဲသောတဲ့ဝန်တရားဟောအောင်ပါဘာဖြစ်သေးပါဘူးဒီရာအနုရာကိုခက်ပါသေးတယ်ဆိုပြီးဘုရားခင်ကိုရမကြီးကခန္ဓာ၅ပါးပြိဿသမုပ္ပါခုနကပြောတဲ့ခန္ဓာ၅ပါးတရားဓမ္မတို့ဘယ်နှပါးဖြစ်ဖြစ်ဘုသူကြောင့်ဖြစ်တယ်ပြိဿသမုပ္ပါအကြောင်းကြောင့်ဖြစ်တယ်ဘုခမောခန္ဓာ၅ပါးဘုသူကြောင့်ဖြစ်တယ်ပြိဿသမုပ္ပါအကြောင်းကြောင့်တပတ်ကြလေအဲ့တော့ဝိရိယဥပါအကြောင်းကြောင့်ဖြစ်တဲ့ခန္ဓာ၅ပါးဆိုတော့အဲ့ဒီခန္ဓာ၅ပါးကိုခမည်းတော်ပဲအနုရာဓလုပ်ပြီးဖြေပါတော့အနုရာဓဖះဟောရှာအနုရာဓမင်းဒီကားလဲဆိုမင်းကိုဒိဋ္ဌိဝိသေသမပြုတ်သေးတဲ့အိဗေဖះကဝိနည်းကသိတယ်မှန်ပါပါသိတဲ့အခါကျတော့သူ့ပဲတရားဟောမှတော်မယ်ဆိုပြီးကလာဒကာဓမ္မတွေခန္ဓာ၅ပါးဆုံးဟောတယ်ဟောပြီးမှလည်းခမည်းတော်တို့တပါးတည်းဟောပါဘူးနော်အတူတူပါပဲတဲ့ဖះမို့အကုန်ရှင်ဟောတာပါခင်ဗျားတို့တဏ္ဍာမှာကြားစိတ်ကလေးနားထဲမှာခொနဲ့ကြားစိတ်ကလေးပရိစ္ဆေသမုပ္ပါကြောင့်ပေါ်ဦးလားပေါ်ပါဘူးအဲ့ဒါလေးကခொနဲ့ကကြားတဲ့စိတ်ကလေးကအခုနောက်ကြားတဲ့စိတ်ပေါ်တော့ရှိသေးရဲ့မရှိပါဘူးအဲ့ဒါကြောင့်အရင်ကြားတဲ့စိတ်ကလေးကအိဋ္ဌာလားအိဋ္ဌာလားမေးမင်းလည်းပြောအိဋ္ဌာပါဘူးအဲ့ဒီအိဋ္ဌာရောက်သွားတဲ့အရင်ကြားတဲ့စိတ်ကလေးကဒုက္ခလို့ဆိုမလားဒုက္ခလို့ဆိုမလားဒုက္ခပါဘူးဒုက္ခလို့ဆိုရမှာနော်အဲ့ဒီချုပ်သွားတဲ့ကြားစိတ်ကလေးကိုတရားဓမ္မတွေငါကုံငါငေါ့စာလို့လိုက်ပြီးစွန့်နိုင်မှာမစွန့်နိုင်ပါဘူးဘယ်စွန့်နိုင်လဲငါကုံငါငေါ့စာဆိုလို့ရှိရင်ပရိစ္ဆေသမုပ္ပါကခံနိုင်မှာမလားခံနိုင်ပါဘူးဥက္ကမောမခံနိုင်ပါဘူးပရိစ္ဆေသမုပ္ပါကသူလုထားတာမဟုတ်လားမှန်ပါပါအဲ့တော့ဒီလိုသုံးချက်ဟောလိုက်ပါတယ်တဲ့ပြန်ပြောလိုက်တယ်ဒါအနုရတာဟောတဲ့တရားတော့တရားဓမ္မတွေအနုရတာဒိဋ္ဌိဝိသေသံပြုလို့ဘုရားဟောနေတာတရားဓမ္မတွေလည်းဒါသူ့တိုင်းမှာအားထုတ်ရမှာပဲတနေ့ကပြောတဲ့စိတ်တွေလေအတွင်းစိတ်တွေပြင်စိတ်တွေအိမ်သေးစိတ်တွေဧည့်သေးစိတ်တွေရှုသေးရှုပြီတော့ခိုင်းတာဖြင့်ဒကာဓမ္မတို့ကြားတဲ့စိတ်ကလေးကကြားရင်ကြားရင်ပေါ်ပဲဦးလားအဲ့ဒါပရိစ္ဆေသမုပ္ပါကြောင့်ပေါ်တာနော်ပရိစ္ဆေသမုပ္ပါကြောင့်ကြားတဲ့ခန္ဓာလေးပေါ်ဦးလားအဲ့ဒီဝိညာဉ်နဲ့ခန္ဓာကြားတဲ့ဝိညာဉ်နဲ့ခန္ဓာလေးကအခုရှိသေးရဲ့မရှိတော့ဘယ်နှကြောင့်သူမရှိပါလဲဒါပြန်အိဋ္ဌဖြစ်သွားပြီတပည့်ကြအဲ့ဒီအနိစ္စဖြစ်သွားတဲ့ကြာစိတ်ကလေးဒုက္ခဆုံးလားဒုက္ခဆုံးလားဒုက္ခပါဗျာ။ဒါရင်ဒုက္ခလည်းရောက်သွားတဲ့ကြာစိတ်ကလေးကိုဣတ္တမမဣတ္တမဣတ္တမယတ္တဆိုတာကိုမြန်မာလိုပြန်လိုက်တော့ငါ့ကိုငါ့ငါ့ဥစ္စာလို့ဆိုနိုင်ရလား။ဆိုနိုင်ပါဗျာ။အဲ့ဒီလိုမေးလိုက်တော့မှအနုရတာကလည်းအခုတရားဓမ္မတွေဖြေတိုင်းဖြေတာပဲ။ဟုတ်ပါဘူး။တပည့်ကြလား။ဒီတိုင်းဖြေလိုက်တော့ဒါဖြင့်အနုရတာတဲ့မင်းဒီခန္ဓာ၅ပါးစလုံးသူ့တော့မေးတာပေါ့ဗျာ။မေးပြီဒီတိုင်းမှဖြေထွက်လာတော့တခါလေသူဒီတိုင်းဖះကလည်းဟောရင်သူကတော့ခန္ဓာကိုညံနဲ့နှလုံးသွင်းရင်ဟောတော့ကိုဖြစ်ဖြစ်ဒီခொနဲ့ကအနိစ္စဆိုတဲ့ဖြစ်ဖြစ်ဒီမြင်ဖြစ်ဖြစ်ဒီမုန်းပေါ့ဗျာဖြစ်ဖြစ်ဆုံးဖြစ်တော့တတ္တဗံတည်သွားပြီတတ္တဗံတည်သွားပြီခမောင်ရနော်တည်သွားတဲ့အခါကျတော့မှအနိယရတတ္တဗံတည်သွားတဲ့အခါကျတော့ဘုရားသခင်ကိုရမေကြီးဆက်မေးတယ်ဟောငါ့လူလဲနေရာကြပြီဒီတခါတော့ဖြင့်အဖြစ်မှန်ထွက်တော့မှာပဲဆိုပြီးဒီကလား
ဟဲ့နုရတာအဲရုပ်တရားကိုပုဂ္ဂိုလ်သတ္တဝါဆိုနိုင်ပါမလားလို့မေးလိုက်တယ်မဆိုနိုင်ပါဘူးဖျားဖြေတာဘုရားဓမ္မရေသနာခုနကဝိညာဉ်နဲ့ခန္ဓာနဲ့နားတဲ့စိတ်ကလေးနားတဲ့ဓမ္မပြတ်သွားတဲ့စိတ်ကလေးမရှိဘူးလားရှိပါပါဘုရားအဲ့တော့ပုဂ္ဂိုလ်လို့ဆိုနိုင်ရလားဆိုနိုင်ပါဘုရားတပည့်ကြရလားပုဂ္ဂိုလ်လို့ဆိုနိုင်ရလားဘယ်ဆိုနိုင်လားမလို့ဓမ္မရေဝိညာဉ်နဲ့ခန္ဓာပဲဖြာကြည့်ဘုရားမှာပါတယ်ဝိညာဉ်နဲ့ခန္ဓာပါဘုရားအဲ့ဒါရန်တာလို့ဆိုမလားပုဂ္ဂိုလ်လို့ဆိုမလားဥပ္ပမောင်လို့ဆိုကြမလားတရားဓမ္မတွေလို့ဆိုကြမလားဆိုနိုင်ပါဘူးဗျာမဆိုနိုင်ပါဘူးတရားဓမ္မတွေဒါဝိညာဉ်နဲ့ခန္ဓာဝိညာဉ်နဲ့ခန္ဓာပေါ့ဗျာမှန်ပါဘူးပုဂ္ဂိုလ်သတ္တဝါဟုတ်ပါရဲ့လားမှန်ပါဘူးဗျာဒါဖြင့်ဝိညာဏဝိညာဉ်ဆိုတဲ့စိတ်ကိုတရားဓမ္မတို့ပုဂ္ဂိုလ်လို့ဆိုနိုင်ရလားဝိညာဉ်ကိုတရားဝိညာဉ်တဲ့ဝိညာဉ်တရား၌ပဲသတ္တဝါပုဂ္ဂိုလ်လို့ကိုဆိုနိုင်လို့ရတယ်မှန်ပါဘူးဗျာဒါဖြင့်ပုဂ္ဂိုလ်သတ္တဝါဆိုတာဒီဝိညာဉ်မှတပါးကိုပုဂ္ဂိုလ်သတ္တဝါဆိုเสียရှိရလားရှိပါဘူးဗျာဝိညာဉ်မှတပါးလည်းပုဂ္ဂိုလ်သတ္တဝါဆိုเสียမရှိဘူးမှန်ပါဘူးခန္ဓာ၅ပါးမှတပါးကိုလည်းဘာလို့ပုဂ္ဂိုလ်သတ္တဝါဆိုเสียရှိရလားရှိပါဘူးဗျာဓာနုရတာမေးတော့နုရတာဆိုเสียမရှိပါဘူးခင်ဗျာပုဂ္ဂိုလ်သတ္တဝါတွေပြောင်းနေဘူးလားပြောင်းနေတော့ဒါပြန်ကွာနုရတာမဲလီကားသလို့ဆိုလို့ရှိရင်အခုနားရံပေါ်တဲ့ခန္ဓာ၅ပါးမှတပါးတခြားသောတရားကိုလည်းပုဂ္ဂိုလ်သတ္တဝါလို့ဆိုမလားလို့မေးပြန်တာပါမှန်ပါဘူးဘယ်နဲ့ဖြေလဲမဆုံနိုင်ဘူးဒါပြန်ကွာခန္ဓာ၅ပါးအပေါင်းကိုပုဂ္ဂိုလ်သတ္တဝါဆိုမလားလို့မေးပြန်တယ်မဆုံနိုင်ပါဘူးဒါပြန်ခန္ဓာ၅ပါးမှတခြားသောတရားကိုကောမင်းပုဂ္ဂိုလ်သတ္တဝါဆိုမလားလို့မေးပြန်တယ်မဆုံနိုင်ပါဘူးကြီးစားပုဂ္ဂိုလ်သေးပုဂ္ဂိုလ်သတ္တဝါမရှိလို့သေရင်ဖြစ်သေးသလားဆိုတော့ရှင်းမသွားသေးဘူးမဖြစ်တော့ဘူးဆိုတော့ရှင်းပါပုဂ္ဂိုလ်သတ္တဝါကငကောမပါရာကြီးမဟုတ်လားဗျမှန်ပါပါအဲ့တော့ခုတော့ရှင်းမသွားသေးဘူးလားရှင်းပါပါအဲ့ဒီလည်းရှင်းသွားတော့မှအဲအနုရတာဒီကြတာသရဝံတီးပြီးလို့သူဘုရားသခင်ကိုရနေရဲရဲကြီးဟောပြီနာသေးသေးချာချာဟောမယ်ကွာတဲ့မင်းဒီကားလို့ဆိုလို့ရှိရင်ခန္ဓာ၅ပါးကိုလည်းပုဂ္ဂိုလ်သတ္တဝါဆိုစရာမဟုတ်ခန္ဓာ၅ပါးမှတပါးလည်းပုဂ္ဂိုလ်သတ္တဝါရှိရလားမရှိပါဘူးမရှိတော့ဘူးတဲ့မင်းဒီကားလည်းသတ္တဝါသေးရင်ဖြစ်သေးသလားလို့မေးရင်မနဲ့ဖြေဘူးလို့ဆိုလို့ရှိရင်ဖြင့်ဘယ်လိုမှဖြေစရာမရှိပါဘူးသတ္တဝါမရှိလို့တဘောကြဒီဓမ္မတွေလည်းသတ္တဝါသေးရင်ပုဂ္ဂိုလ်သတ္တဝါသေးရင်ယောက်ျားသေးရင်နောက်ပါဖြစ်သေးတယ်လို့မေးလို့ရှိရင်မနဲ့ဖြေကြမယ်ဖြေကြမယ်ဘုရားမှာပုဂ္ဂိုလ်သတ္တဝါမရှိဘဲနဲ့မှန်ပါပါအဲမှာသတ္တဝါတွေမဖြစ်တော့ဘူးလားမေးရင်ဟောဖြေကြမယ်ဖြေကြမလို့ပါဘယ်နဲ့ကြောင့်မလို့တာတော့သတ္တဝါမရှိလို့ငကုကမရှိလို့ငကုကမှခန္ဓာရှိတာဘုရားပုဂ္ဂိုလ်သတ္တဝါတွေဖြစ်ကြည့်တယ်မဖြစ်ကြည့်တယ်လားဖြေကြမလို့ပါပုဂ္ဂိုလ်သတ္တဝါမှာငကုကပါကြရဲ့မှန်ပါပါသတ္တဝါသေးလို့ရှိရင်မဖြစ်တော့ဘူးတခါကလေးလည်းဖြစ်သေးတယ်ဆိုတဲ့သဘောမျိုးကိုယူနိုင်ရလားဖြစ်ပါဘူးဘာလို့လို့ပုဂ္ဂိုလ်သတ္တဝါမရှိလို့ဆိုတော့ဩတာဖြင့်ဘာရှိပါလိမ့်မလို့လို့မေးဖို့တခါပေါ်မလာဘူးလားအင်းကြားတဲ့ခန္ဓာလေးဖြစ်တော့ခန္ဓာလေးကဘာသက်စားလဲကြားပြီးဒီကလာဆွဲလန်းတာလေးကြည့်လိုက်တော့ဆွဲလန်းတဲ့ခန္ဓာလေးမပေါ်ဘူးဒါလေးကလည်းဘာသက်စားလဲအင်းဆွဲလန်းတာလေးရှုပ်သွားတော့နောက်အင်းကြားပြီးနှစ်သက်တာလေးရှုပ်နှစ်သက်တာချုပ်ပြီးဆွဲလန်းတာလေးပေါ်လာပြန်တော့လေဒုက္ခပေါ်တာပဲဆွဲလန်းတာလေးရှုပ်သွားတော့ခန္ဓာဒုက္ခရှုပ်တယ်လေခန္ဓာဒုက္ခသစ္စာမဟုတ်လားဒါရင်ဒုက္ခသစ္စာဖြစ်ပြီးဒုက္ခသစ္စာရှုပ်တယ်ကဲအနုရတာတဲ့မင်းဒိဋ္ဌိတွေကဘာမင်းတွေကလို့ရှင်တက်တက်လုံးတာမင်းမှတ်တော့ဆိုပြီးဘုရားကအဖြေပေးလိုက်မင်းတို့တကူလုံးမှာနိဗ္ဗာန်မရမချင်းဒုက္ခဖြစ်ဒုက္ခချုပ်တာပဲရှိတယ်လို့မင်းတွေချာချာမှဟုတ်ပါပါတဘောကြဘယ်လိုခိုင်းပါလဲဒုက္ခဖြစ်ဒုက္ခချုပ်တာဘာခိုင်းပါလဲဒါဖြင့်ဒုက္ခဖြစ်တာကဒုက္ခသစ္စာရှင်းမလားရှင်းပါဒုက္ခချုပ်တာကနိရောဓသစ္စာမဆံပါဘူးပတ်ဆံပါဘူးဘာလဲတော့ဒုက္ခဖြစ်တာကဒုက္ခသစ္စာဒုက္ခဖြစ်တာကဒုက္ခသစ္စာဒုက္ခချုပ်သွားတာကနိရောဓသစ္စာအာဒုက္ခဖြစ်ခြင်းအကြောင်းကသမုဒိယသစ္စာသမုဒိယသစ္စာအင်းဒုက္ခချုပ်ခြင်းအကြောင်းကဒုက္ခသစ္စာဒုက္ခသစ္စာဒါပဲရှိမှန်ပါပါဒါဖြစ်တာကခမရတို့ခန္ဓာကြီးဖြစ်ပေါ်လာရင်ဘာသက်စားလဲဒုက္ခသစ္စာအာဒါရင်းမျိုးဖြစ်တော့ဘူးရှင်မနဲ့ဆိုကြအဲဒီခန္ဓာကြီးကအဲဒုက္ခသစ္စာဖြစ်လာတာဘုရားကြောင့်ပါလေသမုဒိယသစ္စာမင်းသမုဒိယကြောင့်ဆိုတော့ပရိစ္ဆေသမုပ္ပါကြောင့်ပေါ့ဗျာသဘောကျလားအဲဒီခန္ဓာကြီးချုပ်သွားတာလည်းဘယ်နဲ့ကြောင့်ပါလေမင်းကသစ္စာထုတ်လိုက်လို့ချုပ်သွားတယ်ဒုက္ခမောင်ကျေနပ်ပါလားကျေနပ်ပါလားဒါပြန်တရားဓမ္မတွေသန္တာမှာအခုဆက်သွယ်ပြီးပြောလိုက်တော့ဒီလိုမှနိဗ္ဗာန်မရသေးတွေ့ကာလပတ်လုံးဒုက္ခဖြစ်ဒုက္ခဖြစ်နေမှာပဲဒုက္ခဖြစ်ပြီးဒုက္ခချုပ်နေမှာပဲရှိမှာပဲနိဗ္ဗာန်ရောက်သွားတဲ့ပုဂ္ဂိုလ်ကြတဲ့ဒုက္ခဖြစ်ပြီးဒီကာလနောက်ဒုက္ခချုပ်သွားချုပ်သွားပြီးနောက်ဒုက္ခအဖြစ်မလာဘူး
တဘောကြနောက်ဒုက္ခမလာပါဘူးအဖြစ်မလာတော့ဒုက္ခချုပ်ပြီးပြီးတော့တာပဲတဘောကြဟုတ်လားဒါဖြင့်ခန္ဓာကိုယ်တသောင်းတရာလုံးချွတ်တို့ခင်ဗျားတို့မာဘယ်လိုများနေခဲ့ရတယ်ဆိုတော့ကိုယ့်အဖြစ်ကိုဘူပေါ်ရောပေါ့ဗျာဘယ်လိုများနေခဲ့ကြလဲဒုက္ခဖြစ်တယ်ဒုက္ခချုပ်တယ်နောက်တခါဘာဖြစ်နေဗျာတို့တော့ဒုက္ခကဖြစ်ကရည်လိုက်နေတော့အဲ့ဒီဖြစ်တာပဲချုပ်တယ်လုံးဝချုပ်သွားတာကိုတခါမှမလာခဲ့ဘူးလာခဲ့ရလားအဲ့တော့ကျတဲ့တန်မြာထဲမှာဒုက္ခဆက်လဲဖြစ်ဒုက္ခပြက်ဒုက္ခလဲနေတယ်ဆိုကြစို့မှန်ပါပါဘယ်နဲ့ဆိုကြဖြစ်ဒုက္ခပြက်ဒုက္ခလဲပါဗျာအင်းဖြစ်ရတဲ့ဒုက္ခရဲ့ပြည့်ရပြက်ဆုံးရတဲ့ဒုက္ခရဲ့ဒါပဲတန်မြာလုံးလဲနေတယ်အင်းအခုလက်တက္ကရာမတွေအင်းဘယ်လိုများခန္ဓာကြီးလဲနေပါလိမ့်မလို့စဉ်းစားစမ်းဖြစ်ဒုက္ခဒုက္ခလည်းပါပဲ။အင်းဖြစ်တဲ့ဒုက္ခညာနဲ့ကြည့်လိုက်တဲ့အခါဖြစ်တဲ့ဒုက္ခတွေ့လိုက်ပြက်တဲ့ဒုက္ခကိုတွေ့လိုက်။အင်းနောက်တစ်ခါကြည့်ပြန်ရင်ဖြစ်တဲ့ဒုက္ခနဲ့ပြက်တဲ့ဒုက္ခ။ဒါပဲလည်းတွေ့နေတော့ဩဘာရည်များပါလိမ့်မလို့စဉ်းစားလိုက်တဲ့အခါဒုက္ခဆက်ရကြည့်မပြားလည်နေတာပဲ။ရှင်းမလား။ဘာများလည်းလည်းနေပါလိမ့်။ဒုက္ခဆက်ရမပြားလည်းနေတယ်လို့ညာထဲမှာမြင်ရမယ်။အဲ့ဒါဥပဒနာရှုတဲ့ပုဂ္ဂိုလ်မှာဖြစ်တာလည်းမြင်မှာပဲပြက်တာလည်းမြင်ပြက်ခြင်းဖြစ်တာမြင်တော့ဩဒါလည်းဖြစ်တယ်ဒုက္ခသစ္စာပဲမဆွတ်လိုက်ဘူးဆွတ်လိုက်ပါဗျာဖြစ်တာလည်းခန္ဓာဖြစ်လာတော့ခန္ဓာကတန်ခိရတာပြင်ယူပါတယ်နဲ့ခန္ဓာပြီးဒုက္ခဆိုတော့ဥက္ကမဘာတွေးကြလို့သေးလဲမလိုပါဘူးဗျာဘာသစ္စာပေါ်လာတာဒုက္ခသစ္စာပဲပေါ်ပါလားဗျာဖြစ်တာလည်းဒုက္ခသစ္စာဖြစ်တာလည်းပျောက်သွားပြန်တော့ဒုက္ခသစ္စာပြက်တဲ့ဒုက္ခသစ္စာပဲနောက်တစ်ခါဖြစ်ပြန်တော့ဘောဖြစ်တဲ့ဒုက္ခသစ္စာနောက်တစ်ခါပြက်သွားပြန်တော့ဖြစ်တဲ့ဒုက္ခသစ္စာဒါဖြစ်ဒုက္ခပြက်ဒုက္ခဘောဖြစ်တော့ခုဘယ်လိုနေကြရတော့ဖြစ်တဲ့ဒုက္ခသစ္စာနောက်ကဘယ်လိုနေကြရတော့ဖြစ်တဲ့ဒုက္ခအင်းဖြစ်ဒုက္ခပြက်ဒုက္ခမှာဇာမသိအောင်ဇာသိအောင်မလုံးနိုင်ကြရင်ရှေ့ဘာများဖြစ်အောင်မလုံးဖြစ်ဒုက္ခပြက်ဒုက္ခမှာကြာအောင်အဲပုဂ္ဂိုလ်သတ္တဝါပါသေးရလားဒီလိုသစ္စာညာဆိုင်သွားတော့မှာဩတို့ဒီကားလို့ဆက်လက်ရှင်းဖြင့်တသံတရားလုံးရောအခုရောဖြစ်ဒုက္ခပြက်ဒုက္ခနဲ့ပဲအဖို့လုံနေရတယ်ဘယ်တော့မှကောင်းွက်ဆိုတာမပါပါဘူးသဘောကျကောင်းွက်ဆိုတာမပါပါဘူးတရားကြီးဘယ်စိတ်ဖြစ်ပြီးဘယ်စိတ်ပြက်သွားပြန်လဲဆိုတော့ဖြစ်ဒုက္ခပြက်ဒုက္ခပဲဘယ်ရုပ်ဖြစ်ပြီးဘယ်ရုပ်ပြက်တယ်ဆိုတော့ဖြစ်ဒုက္ခပြက်ဒုက္ခအဲခုမှဘယ်တန်းဒုက္ခရှာမလို့မရှိပါဘူးမရှိတော့တဏ္ဍာရီအားလုံးကျလို့ဘယ်လိုနေကြရပါလိမ့်မလို့ဖြစ်ဒုက္ခပြက်ဒုက္ခနဲ့ပဲနေရပါရှင်လေဒီဖြစ်ဒုက္ခပြက်ဒုက္ခကိုစကံပတ်တဲ့စကံပတ်ပေးနေတဲ့ဆရာရှိကနေယူပြီးစကံပတ်တဲ့အလုပ်ကိုမလုပ်သေးရင်ဘာနဲ့နေရမလဲဖြစ်ဒုက္ခပြက်ဒုက္ခပါဒါဖြင့်ဇတ်သိညာဆိုဖြစ်ဒုက္ခပြက်ဒုက္ခဇတ်သိညာဘယ်လိုဆိုရဖြစ်ဒုက္ခပြက်ဒုက္ခဇတ်သိညာပါဆိုဒကာရမတို့ဥက္ကမဘာတာဝန်ယူတော့ဆရာဘုန်းကြီးဖြစ်ဒုက္ခပြက်ဒုက္ခဇတ်သိမ်းဖို့တာဝန်ယူတော့ဘုရားဓမ္မတို့ဘုန်းကြီးကယူတာကတော့ခမားတို့ကညံထဲမှာဘုန်းကြီးပြောတဲ့အတိုင်းထင်းလာလို့ရှိရင်ဖြင့်ဒါဇတ်သိမ်းမှာပဲခမားတို့ကခန္ဓာကိုကြည့်ပါစိတ်ဖြင့်စိတ်တစ်လုံးနဲ့ကြည့်ဝိညာဉ်နဲ့ခန္ဓာတစ်လုံးနဲ့ကြည့်ဝေဒနာဖြင့်ဝေဒနာခန္ဓာတစ်လုံးနဲ့ကြည့်ရှင်းကျင်လာကြည့်ပါနာဖြစ်ဒုက္ခပြက်ဒုက္ခကိုမမြင်မြင်အောင်ကြည့်ပါဖြစ်တာလေးမြင်တော့ဒုက္ခသစ္စာပဲပြက်တာလေးမြင်များဒုက္ခသစ္စာဖြစ်တာလေးမြင်များဒုက္ခသစ္စာပြက်တာလေးမြင်များဒုက္ခသစ္စာအဲဒုက္ခသစ္စာကြီးမြင်ပြီးဒီကာလနေတော့ဩဒါယထဗုဒ္ဓဉာဏ်ရပြီဥက္ကမောင်ပါတယ်ယထဗုဒ္ဓဉာဏ်ရပါပြီယထဗုဒ္ဓဉာဏ်ရတာပေါ့ဗျာသစ္စာအနုလောမိကဉာဏ်ကြီးပဲဥစ္စာနော်သစ္စာနဲ့လျော်တဲ့ဉာဏ်ကြီးရထားတာပဲသိကြပါလားသိကြပါဘူးကဲဥက္ကမောင်ရဆက်ရှိပါအောင်ဥစ္စာရင်တို့ဆက်ရှိပါအောင်ဆိုတော့ဒီဒုက္ခကြီးဖြစ်ဒုက္ခပြက်ဒုက္ခကြီးမြင်နေရတော့မုန်းတာမှာပေါ့ဗျာမုန်းဝေဘူးလားမုန်းပါဘူးအဲညာတက်လာပြီဒီကဓမ္မကကြည့်ရတာတော့ဒါပဲနော်မှန်ပါပါတို့ဆိုကြည့်ပါမြားလို့ဥက္ကမဘာပြက်လာမုန်းတာပါဗျာအဲဒါကိုကမုန်းရတော့မုန်းတာလားကြည့်ပါမြားလို့မုန်းကြည့်ပါမြားကဲမုန်းဝေမဲ့လို့ဆရာဘုန်းကြီးကဆက်ကြည့်ဆက်ကြည့်ဆက်ကြည့်ဒီကဓမ္မတွေမုန်းတာခင်ဗျားတို့မုန်းတာကကိလေသာကောင်းမမုန်းသေးဘူးဘုံရောင်ပဲရှိသေးတယ်မှန်ပါပါကိလေသာကောင်းမုန်းရင်ဆုံးရမှာကိုဗျာအဲ့တော့ဆက်ရှိပါအောင်ဆက်ရှိပါအောင်ဆိုပြီးဆရာဘုန်းကြီးကတရိပ်ပေးလိုက်ပါတယ်တရိပ်ပေးလိုက်တော့ဒကာဓမ္မတွေကဆက်ရှိတော့ဩဖြစ်တာလေဒုက္ခပဲပြက်တာလေဒုက္ခမှာဒုက္ခမှာတပါးကြောင်းဝင်ရဒုက္ခကိုမရှိပါလားဆိုတော့မှဒုက္ခပိုင်းခြားလားဒုက္ခပိုင်းမနေနိုင်သေးလားမ
မသိပဲဘူးလားဒုက္ခပိုင်ပိုင်နေနေသိလားတော့ဩဖြစ်တဲ့ဒုက္ခရဲ့ပြတဲ့ဒုက္ခရဲ့ကြားတယ်လည်းအချမ်းရှိဘူးဒုက္ခကြားဝင်နေရတာမှန်ပါပါဘုရားဒါပြန်ဒုက္ခသက်သက်ဒုက္ခမရောမရှည်ဆိုတော့ဒုက္ခကိုပိုင်ပိုင်နေနေသိပြီမသိသေးဘူးလားဒုက္ခပိုင်ပိုင်နေနေသိတဲ့ဖြတ်ဆိုမဲ့ညာဝင်လာတာမဲ့ခင်ရှင်းပါဝင်လာပြီပေါ့ဗျာဟောဒုက္ခဒေသာမိကဒေသာနဲ့ပိုင်ပိုင်နေနေသိတော့မိကင်ရှင်းပါဝင်မလားဘူးဝင်လာနေတဲ့တပြိုင်နေတည်းခொနေကပိုင်ပိုင်နေနေသိတဲ့ဒုက္ခတွေဖြတ်ကနေဆိုရင်တခါဓာတ်ရှင်များဇတ်သိမ့်လိုက်တယ်ဘာမှမရှိတော့ဘူးချုပ်သွားတယ်ဘောကြချုပ်သွားတဲ့အခါကျလို့ရှိရင်ဖြင့်ဥက္ကမောင်ကြီးမိကင်ကဘာမြင်နေတယ်ဒုက္ခချုပ်တာမြင်နေတာမှန်ပါဘူးဟာဒုက္ခမရှိဘူးဒုက္ခမရှိဘူးတော့ तू မသိပဲဘူးလားသိပါဘူးငါကတော့ဖြစ်ဒုက္ခပြဒုက္ခတွေ तू တွေ့နေတာဟုတ်အဲ့ဒါတွေမောင်းနေတာကိုအခုတည်းကစဉ်းစားပြီးဒီကလာမဲ့လဲဝင်လာရလိုချင်တဲ့စိတ်လုံးဝမှမရှိဘူးဒီဥစ္စာကြီးကဒုက္ခသစ္စာအစ်စ်ပဲလို့လေသုံးမြတ်ကြတဲ့ချပါရောဖြစ်ဒုက္ခပြဒုက္ခတွေရှင်းနှမဖြတ်ခနဲ့ပြောက်ပြောက်သွားတော့အဲ့ဒါဘုက္ခမောင်ကဖြစ်စေဥပါရင်ကဖြစ်စေဒီကတိခဖြစ်စေကိုမျက်စီရဖြစ်စေအော်ဒါဒုက္ခမရှိတော့ပါဘူးလို့ဆိုတာမသိပဲဘူးဘာလို့ကြည်ရင်မှတပြောက်သွားတယ်ကြည်ရင်မှတပြောက်သွားတော့ဒုက္ခမရှိတာကဘာသစ္စာဆိုရမလဲ။ဒီတော့အဲမရှိဆုံးကောင်းကောင်းသိတာကဟောဥက္ကမသရဗန်တီ။မှန်ပါဗျာ။မဲ့ပြီးဖော်လာတယ်ပဲအဂါလီကောတရားဘုန်းကြီးဟောကြမလို့ဟာဘူး။အဲ့ဒီလိုတည်သွားတော့ကိုဒကာရမတို့ဒုက္ခချုပ်အောင်ကြည့်ရလိမ့်မယ်။မကြည့်ရပဲဘူးလား။အဲ့ဒီကဲဆိုကြည့်တော့ဒုက္ခလည်းချုပ်သွားရဒုက္ခနိရောဓနိဗ္ဗာန်မလာဘူးလားဒုက္ခနိရောဓနဲ့နိဗ္ဗာန်ဆိုဖြင့်ဒိဋ္ဌိဝိသေကိစ္စနိရောဓလဲနိဗ္ဗာန်ပဲသောတာပန်နိဗ္ဗာန်ပေါ့ဗျာရဟန္တာကြီးနိဗ္ဗာန်တော့မဟုတ်သေးဘူးဒိဋ္ဌိဝိသေကိစ္စနိရောဓနိဗ္ဗာန်ဆိုတော့တဏှာနိရောဓနိဗ္ဗာန်မဲ့တာကဒါပေမဲ့နိဗ္ဗာန်ဘယ်နှချက်ရတော့နှချက်ရဒုက္ခနိရောဓနိဗ္ဗာန်အဲဝိသေဒိဋ္ဌိဝိသေကိစ္စနိရောဓနိဗ္ဗာန်အဲဒါသောတာပန်ပုဂ္ဂိုလ်မှာနိဗ္ဗာန်နှချက်ရခန္ဓာချုပ်တဲ့နိဗ္ဗာန်ကိလေသာချုပ်တယ်နိဗ္ဗာန်နိဗ္ဗာန်ရတော့ဘောဓိပုဂ္ဂိုလ်ပဲလေးပါးကပိတ်ဘာဖြစ်လို့ပိတ်တုံးဆိုတော့ကိလေသာနိရောဓကြောင့်ပိတ်သွားမှန်ပါပါဘာဖြစ်လို့ပိတ်သွားပါလဲကိလေသာနိရောဓအဲကိလေသာနိရောဓဆိုပြန်အပယ်ကျက်စေတဲ့လောဘဒေါသမောဟတွေလည်းကိလေသာနိရောဓဖြစ်သွားတယ်အပယ်မျိုးစစ်ဖြစ်တဲ့ဒိဋ္ဌိပစ္စည်းဆိုလည်းနိရောဓဖြစ်တယ်အပယ်ကိုကျက်စေတဲ့ခொနေကလောဘဒေါသမောဟတွေကနိရောဓဖြစ်သေးဘူးလားအဝိဇ္ဇာတွေကဖြစ်သွားတယ်အဲဒီမှာအဝိဇ္ဇာရရှိတယ်ရှိတယ်ရှိအပေကျတဲ့အဝိဇ္ဇာမရှိပါဘူးအပေကျတဲ့လောဘမရှိပါဘူးအပေကျတဲ့ဒေါသမရှိပါဘူးမရှိပါဘူးဆိုတော့ဩဒါဖြင့်ဒကာရမတို့ပထမနိဗ္ဗာန်သူပိုင်သွားပြီသဘောကျလားဒါဖြင့်ဒုက္ခပြည့်ဒုက္ခပြတ်တာသာခမည်းတော်မြင်အောင်ရှိဖို့ခမည်းတော်အေးနိဗ္ဗာန်အလိုလိုပေါ်လာရင်ဒုက္ခပြည့်တာဒုက္ခပြတ်တာဘုရားခမည်းတော်ကဒုက္ခပြတ္တနဲ့ဒုက္ခပြတ္တမှာတော့ဘာမှမရှိဘူးဆိုတော့မြင်တိုင်းမြင်တိုင်းသုံးရချက်ချပြီးဒီကလာခမည်းတော်ကြည့်နေဖို့ရာခမည်းတော်ရေးအဲ့တော့တကယ်ခမည်းတော်ညာနဲ့မှတကယ်ပိုင်းလာရင်ဖျားဆိုဒုက္ခဖြစ်တယ်ဒုက္ခပြတ္တချုပ်သွားမှာပဲချုပ်သွားရင်ဒုက္ခนี่အဲဖြစ်ဒုက္ခပြတ္တဒုက္ခချုပ်သွားတော့ဟိုခန္ဓာနိရောဓနိဗ္ဗာန်အဲဒိဋ္ဌိနိရောဓဝိသေကိစ္စနိရောဓနိဗ္ဗာန်ဖြစ်သွားတော့ဟိုဒါသောတာပန်ဒီတယ်လို့ခေါ်ရတယ်ရင်မိပလားအဲဗာမရလို့သေးတယ်အဲလိုအနုယာရကိုဒီလိုတီအောင်ဟောပြီးတော့မှအနုယာရမေးလိုက်တယ်ဟေးပုဂ္ဂိုလ်သတ္တဝါတည်ရင်ဖြစ်သေးသလားလို့မေးတော့ဖြစ်ရမရှိဘူးမှန်ပါပါပုဂ္ဂိုလ်သတ္တဝါတည်ရင်မဖြစ်တော့ဘူးလားမေးပြန်တော့ဖြစ်ရမှာပါအဲပုဂ္ဂိုလ်သတ္တဝါတည်ရင်ဖြစ်စီသလားမဖြစ်စီသလားလားဖြစ်ရမှာပါပုဂ္ဂိုလ်သတ္တဝါတွေလုံးဝမဖြစ်ဘူးတခါတလေဖြစ်သေးတယ်ဆိုတဲ့အိဗယ်လားအဲမင်းဒီလိုခုသိသွားတဲ့အခါကျတော့မင်းဘာရင်လေးစရာရှိသေးတယ်ဆိုတော့မှဒိဋ္ဌိဝိသေစာဆင့်သွားပြီးတဲ့အဖြေကိုသူရတော့မှာပဲတဲ့ခொနေကယင်အေးသွားဆိုသူဘာသရဝံထိသွားတယ်သဘောကျကဲရှင်းရပြီကဲယနေ့ဒီရင်တော်ကြစို့